ကျွန်တော်ဒီနေ့လည်းရင်းသားကတန်းဒီအပိုင်း59လေးကိုဆက်လက်ပြီးတော့တင်ဆက်ပေးသွားဖြစ်ပါတယ်လက်ရှိကတော့ကျွန်တော်ရေဒီ5800ကိုရောက်နေပြီကျွန်တော်ဒီနေ့3ပွဲလောက်တော့ကစားသားပါမယ်ကျွန်တော်ရဲ့ကစားပွဲလေးတွေကိုအတူတူကြည့်ဖို့အားလုံးကိုဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါခင်ဗျာကျွန်တော် Chess Education ချူချင်တာကလေးပြန်လည်ကြိုဆိုပါရစေ။အဲဒီနေ့မှလည်းကျွန်တော် Reading Town ကိုဆက်လက်ပြီးတော့ကစားသားမှဖြစ်ပါတယ်။လက်ရှိကတော့ကျွန်တော် Reading 1800ကိုရောက်နေပြီပေါ့နော်။1800ဆိုတာကကျွန်တော် Advanced Level တဲ့ကိုရောက်နေပြီလို့ပြောလို့ရပါတယ်။အဲ့တော့ကျွန်တော်ဒီနေ့၃ပွဲလောက်တော့ကစားသားပါမယ်။ကျွန်တော်ကစားပွဲလေးတွေကိုကြည့်ဖို့အကုန်လုံးကိုဖိတ်ခေါ်ပါရစေ။အဲ့တော့ကျွန်တော်အခုကစားပွဲလေးစလိုက်မယ်ပေါ့နော်။ Okay တစ်ဖက်က1819ပေါ့။အဲ့တော့โอเคตัว e4 น่ะเดี๋ยวเรา e6 เนี่ยต้องเปลี่ยนไปป่ะเนาะ e6 French เลยไปกระซ้อมไปป่ะเนาะ e4 e6 แต่ knight f3 ส่วนเราจะ d5 ไปป่ะ e5 ดูซ้ายแล้วส่วนเราเปลี่ยนซ้ายไปป่ะเนาะเอ่อตัวเราเซนน่ะซินซ้าနေတယ်အဲ့တော့ဒီနေရာမှာ तू ကညာတော့အပြင်တော့စားပါတယ်ခဲ့မစားမဲနဲ့ e5 တက်ခဲ့မယ်ဆိုရင်တော့ကျွန်တော်နောက်လည်းကြာကျ c5 တက်မယ်ပေါ့နော်အဲ့တော့စားရတယ်စားတော့ကျွန်တော်ပြန်စားမယ်ပေါ့ပြီးကျွန်တော် bishop က d6 ကိုသွားလို့ရတယ်ကျွန်တော် bishop d6 လေးသွားမယ်ပြီးကျွန်တော် knight e7 လေးသွားမယ်ပြီးတော့ကျွန်တော် bishop ကို g4 လေးသွားမယ်ပေါ့နော် bishop g4 လေးသွားမယ်အဲ့တော့ bishop က g4 မလာနိုင်အောင်တားထားတယ်အဲ့တော့ကျွန်တော်က bishop e6 လေးမှာအချက်နေထားလိုက်အဲ့ဒါတော့ bishop g5 လာမယ်ဆိုရင်ကျွန်တော် f6 လေးနဲ့မောင်းလိုက်မယ်ကျွန်တော် knight လေးကို c6 လေးထုတ်ထားလိုက်မယ်ကျွန်တော်ဒီပေါ့နော် long castling လေးလုပ်ဖို့တစ်ချက်ကြည့်မယ်ပေါ့အချိန်ကြီးကောင်းလို့ဆိုရင်ကျွန်တော် long castling လုပ်ပြီးတော့ကစားမယ်လက်ရှိတော့သူကကျွန်တော်ကိုဒီမှာလာပြီးတော့အချိန်ကြီးဖြစ်တော့ကျွန်တော် queen လေးနဲ့တစ်ချက်တော့ save တော့ save ထားလိုက်မယ်ပေါ့နော် bishop လေးကိုအဲ့တော့အဲ့ဒါကြဒီမှာ f6 ဆိုပါတော့တစ်ချက်တက်လို့တော့ရပါတော့ f6 နဲ့ဒီမြင်းလေးကိုမေးလိုက်မယ်တစ်ချက်ပါလို့မလဲပေါ့သူစားရင်တော့ကျွန်တော်ပြန်စားလိုက်မယ်သူစားရင်တော့ကျွန်တော်ပြန်စားလိုက်မယ်ပေါ့ပြီးရင်တော့ကျွန်တော် long castling လေးလုပ်ကစားလို့ရတယ်ပေါ့နော် long castling လေးလုပ်လိုက်လို့ရတယ် long castling လုပ်ပြီးတော့နောက်မှကျွန်တော် h5 တွေ g5 တွေစပြီးတမျိုးလေးတက်ပြီးတော့အဲကစားလို့ရတယ်ပေါ့နော်တော်ဒီမျိုးထပ်ပြီးတော့လာ check လို့ဆိုတော့ကျွန်တော် g6 ထပ်တက်လို့ရတယ်အဲကျွန်တော်အဆင်ပြေရပေါ့နော် g6 တက်လို့ရတယ်အားကြတူတူနည်းနည်းလေးဆိုးသွားပြီလို့ကျွန်တော်ထင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီလိုစားလို့ဆိုရင်ကျွန်တော် night night နဲ့ပြန်ပြီးတော့စားထားလို့ရတယ်ပေါ့ night နဲ့ပြန်စားထားလို့ရဖြစ်တဲ့ကြောင့်တူတူအဆင်မပြေဘူးလို့တော့ထင်တယ်ပြီးတော့ night နဲ့ bishop ကိုလည်းရင်စားလို့မြန် night နဲ့ bishop ရင်စားတယ်ကျွန်တော် queen ကြီးတော့စားလိုက်မှာပေါ့အဲတူကမလိုအပ်ဘဲနဲ့လာပြီးချက်တော့ဟိုအမားတစ်ခုတော့ဖြစ်သွားတယ်ပေါ့နော်ဒါကြောင့်ဒီမှာဒါလေးပဲရှင်းထားလိုက်တော့စမြင်းလေးပဲစားထားလိုက်တော့မယ်โอเคဒါကြောင့်ကျွန်တော်ဒီမှာ long castling လေးနဲ့ဘီရင်ပြေးပြီပေါ့ကျွန်တော်ဘီရင်လေးပြေးပြီပေါ့ပြန်တော့ကျွန်တော်ကဒီမှာ rook ကိုအဲ e8 တွေဆွဲထားလိုက်ရတယ်အဲလက်ရှိအရာတော့ဗာဒီများထပ်ပြီးတော့လုံနိုင်မလဲတော့ကြည့်ရကြည့်ရမယ်တော့ knight လာတယ်ပေါ့နော်တော့ knight နှစ်ကောင်ဟိုဘက်ဒီဘက်ခွာပေးနေပေါ့ပြန်လဲကျွန်တော်ဘာမှလုံးလုံးမရဘူးပေါ့နော်ဘာမှလုံးလုံးမရတော့ကြတော့ယထာလေးနဲ့အချက်ပြန်ပြီးတော့ကဲထားလိုက်ပြီဒီဘက်ပိန်ကိုရှောင်ထားလိုက်ပြီးတော့ကျွန်တော်အဓိကသူကယထာနဲ့ဒီ e5 ကထပ်လို့ဆင်းနေကျွန်တော် knight f5 လေးခုံပြီးတော့ပြန်ပြီးတော့ save ထားမယ်ပေါ့နော်ဒီ idea လေးနဲ့အဲကျွန်တော်ပြန်ပြီးတော့အဲရထားလေးကိုရှောင်ထားတာဖြစ်တယ်။အကြိမ်နောက်လည်းကျကျွန်တော် night a6 စပန်နဲ့တက်ပြီးအောင်မောင်းနေတယ်ဆိုလည်းမောင်းလို့ရတယ်ပေါ့။အဲ့တော့ဘာတွေများဆက်ပြီးတော့လုပ်မလဲပေါ့။အဲ့တော့ night ကထွက်လာပြီဒီဘက်ကထွက်လာပါ night က a6 ကနေအဲ night a3 ရရင်ထွက်လာတယ်ပေါ့။အဲ့တော့ဒီနေရာမှာnight f5 ဒီတွားလိုက်လို့ဆိုရင်ဒီပါလို့မြင်ပါနော်။ဒါ night f5 ဒီပဲချက်တွားထားလိုက်မယ်။ night f5 night f5 ကတော့ကျွန်တော်ဒီကတော့ပြောမယ်ကျွန်တော်မြင်းလေးကို activate လုပ်တယ်။နောက်တစ်ခေါက်ကျတော့ကျွန်တော်ဒီ open file မှာဒီဟာကြီးကိုဖွင့်နေတယ်ပေါ့မဟုတ်လို့ဆိုရင်ကျွန်တော်ဒီ e6 ကဘစ်ရော့လေးက weak နေမယ်ပေါ့နော်အားနေနေမယ်ပေါ့အဲ့တော့ကြောင့်ကျွန်တော်ဒီမြင်းလေးကိုနေရာကောင်းပို့ထားတယ်ကယ်ဘင်နောက်လက်ကျကျွန်တော်ကဒီမှာအဲ h6 စီပါတက်ပြီးတော့ဒီဘစ်ရော့တက်ထပ်ပြီးတော့အဲမောင်းထုတ်လို့ရတယ်ပေါ့နော်ကျွန်တော် h6 တက်ပြီးတော့မောင်းထုတ်လိုက်မယ်ဒီဘစ်ရော့ဘာလို့မလဲပေါ့ဘစ်ရော့ပဲသွားမလဲပေါ့နော်အကယ်၍သူကအဲဘစ်ရော့ f6 ဆိုရင်ကျွန်တော်ကဒီမှာထပ်ပြီးတော့မောင်းထုတ်မယ်ပေါ့ rook နဲ့ထပ်ပြီးတော့မောင်းထုတ်မယ်သူကဒီလိုလာရှောင်လို့ဆိုရင်တော့ကျွန်တော်က
ဒါကတော့ပျော့ပျော့ချင်းပဲစားမှရမှာပေါ့နော်ပျော့ပျော့ချင်းစားမယ် okay အဲ့ကြဒီမှာ A6 တွေပါဒီမောင်းနေတော့မောင်းလို့တော့ရတယ်အာကျွန်တော် A6 လေးမောင်းလိုက်လို့ဆိုရင်ဘာလုပ်မလဲပေါ့ A6 လေးတစ်ချက်မောင်းတော့မောင်းလိုက်မယ်အေးစစ်မောင်းတော့ဘေရှော့ကဒီကိုပဲပြန်ပြီးရမှာဘေရှော့အဲဒီကတော့ကျွန်တော် D3 ပဲပြန်ပြီးရမှာအဲဘေရှော့ A4 လေတော့ဒီနားမှာပင်နာပင်မှာဆက်ပြီးတော့နေရပါတော့ဒါကြောင့်ဒီနေရာမှာ D4 တက်လိုက်လို့ဆိုရင်တော့ရတော့ရတယ်တစ်ချက်တော့ရတော့ရတယ်အဲ D4 တက်လို့ဆိုရင်D4 တက်လို့တော့ရတော့ရတယ်ပေါ့နော်အဲဥမာပြောတော့ကျွန်တော်ဥမာ D4 တက်လိုက်မယ်ဆိုလို့ဆိုရင်တော့ကျွန်တော်စားမှာပဲတကြတော့သူကစားမှာပဲဘာလို့လဲတော့လည်းဒီယထာဖိုင်ပွင့်ကျင်တယ်ပေါ့နော်ယထာဖိုင်ပွင့်ကျင်တဲ့အတွက်ကြောင့်သူလည်းအဲဒီမြင်းကိုပရက်ရှာပေးမယ်အကဲတော့ကျွန်တော်မြင်းနဲ့ပြန်စားပဲပေါ့နော်မြင်းနဲ့စားကျွန်တော်မြင်းနှက်ကောင်လည်းချိန်ထားတယ်ပြီးရင်ကျွန်တော် queen ကိုလည်းပရက်ရှာပေးထားတယ်ပြီးအဲ့နောက်မှာကျွန်တော်အဲ bishop d5 တွေပါနေကျွန်တော်ကစားရုပ်တွေပို့ပြီးတော့ activate လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော် d5 လေးတက်လိုက်မယ် d5 ကျွန်တော်ပိုကောင်းမယ်လို့တော့ sorry d4 လေးတက်လိုက်မယ်ပေါ့နော်အဲ့တော့စားရင်တော့ကျွန်တော် d9 လေးနဲ့စားမယ်ပေါ့နားရစားမယ်သူ queen လေးကိုတော်ပြီးတော့ချိန်ထားတယ်ပြီးရင်ကျွန်တော်ကအဲ bishop d5 တွေပါလေးထပ်ပြီးတော့တော်လို့ရနေသေးရပေါ့ bishop d5 တွေ bishop f5 တွေအဲဒါမျိုးလေးတွေကျွန်တော်မှာလုတ်ကွက်လေးတွေကျင်နေပေါ့နော်ကျွန်တော်မြင်းလက်ကောင်ကလည်းအဲတကောင်းတကောင်းချိတ်ဆက်ပြီးကြဖြစ်တဲ့အကြောင်းအဆင်ပြေတယ်ပေါ့အဲတော့မာလို့မလဲပေါ့တော့ဒီလိုကြီးသွားတယ်ပေါ့နော်ဒီလိုကြီးသွားတယ်ဆိုတော့ဆိုရင်ကျွန်တော်ကဘာလို့လဲကျွန်တော် bishop d5 လေးလည်းသွားလို့တော့ရတယ်ဒါမှမဟုတ်ကျွန်တော်ဒီကောင်ကြီးကိုသွားပြီးတော့sacrifice တွေပါလုပ်ချင်တယ်ဆိုရင်ရောရနိုင်မလားပေါ့ဒီဘက်ကိုကျွန်တော် sacrifice သွားလုပ်မယ်ဆိုရင်ဒီဘာလုပ်မလဲပေါ့အာဒါလေးလည်းစဉ်းစားစဉ်းစားစရာပဲပေါ့နော်ကျွန်တော်ဒီမှာ sacrifice သွားလုပ်လိုက်မယ်ဆိုရင်အာဒီဘာလုပ်နိုင်မလဲပေါ့ဒါ bishop h3တော့စားမယ်ဆိုရင်သူကပြန်စားပေါ့ဗျာပြန်စားတဲ့ခါကျရင်ကျွန်တော်က queen နဲ့ထပ်လိုက်ပေါ့ queen h3 နောက်လည်းကြာကျွန်တော် knight နဲ့အဲချက်မိတ်လုပ်မယ်ပေါ့နော် knight နဲ့ချက်မိတ်လုပ်မယ်ပေါ့ဒီလို idea လေးနဲ့ကစားမယ်ဆိုရင်ရောတော်တော်အဆင်ပြေနိုင်မလားပေါ့ပြီးတော့ပြေးနိုင်မယ်လို့တော့ကျွန်တော်ထင်တော့ထင်တယ်ပေါ့နော်အဲ့တော့bishop h3 စားလို့ဆိုရင် bishop h3 အကြွေးများပါတော့ကျွန်တော်စားခဲ့မယ်ဆိုရင်သူကကျွန်တော် bishop c6 တိပိုင်ပြန်စားလို့ရတယ် bishop c6 စားမယ်ဆိုရင်ကျွန်တော်ပြန်နိုင်နဲ့ပြန်စားပါတော့အကြွေးသူကကွင်းကွင်းချင်းစားမယ်ဆိုရင်ကျွန်တော်ဒီ bishop တွေနဲ့ပြန်ပြီးဆုတ်စားလို့ရတယ်ပေါ့အဲ့ဒါလည်းပြဿနာတော့မရှိတော့မရှိဘူးအဲ့ bishop h3 မှာနောက်ထပ်ကျွန်တော်စဉ်းစားလို့ရတာ g h3 စားမယ်ပေါ့နော် g h3 စားရကျွန်တော် queen take h3 အရင်စားရင်ကောင်းမလား knight နဲ့အရင်ချက်ရင်ကောင်းမလားအာကျွန်တော်အဲ့ဒီတော့စဉ်းတော့စဉ်းစားရမယ်အဲ9နဲ့ရဲ့ check လို့ဆိုရင်လည်းသူ queen ကသူ king ကအဲဒီလိုလာမယ်ပေါ့နော် g2 ကိုလာမယ်ယင်း g2 ကိုလာတဲ့အခါမှာကျွန်တော် queen အဲ queen f5 ဒီပါလေးပွားလို့ရ queen f5 ပြီးရင်ကျွန်တော် queen g5 နဲ့ check မယ်လို့အဲဒီလို idea လေးတော့ရတော့ရတယ်ပေါ့နော်အဲ့တော့တခြားပါတယ်များထပ်ပြီးအလုပ်လုပ်ရနိုင်မလဲပေါ့နော်အဲ့မှာကျွန်တော် bishop h3 ဒီမှာတော့ဒါပြန်စားရမယ်ဒါပြန်စားတဲ့အချိန်မှာကျွန်တော်က queen နဲ့တွားစားလို့ဆိုရင်ကျတော့သူကအဲ bishop c6 တစ်လှည့်စားလို့ရတယ်ပေါ့နော် bishop c6 စားမယ်အဲ့ bishop c6 စားတဲ့အချိန်မှာကျွန်တော်ကအဲ knight နဲ့ပြန်စားလို့ဆိုရင်ကျတော့လေထပ်ပြီးတော့တိုက်စစ်များပြတ်သွားမလားပေါ့နော် knight နဲ့ပြန်စားလို့ဆိုရင်အဲ့တော့အဲ့ကျ bishop h3 စားရင်တပြန်စားပြန်စားရခါကျကျွန်တော် queen take h3 စားမယ်အဲ queen take h3 စားတဲ့ခါမှာ bishop take ဒါထားလို့ရပါဘောနော်စားလို့ရတယ်ပြီးရင်အကြွေသူကအဲ့လိုစားတဲ့ခါကျရင်ကျွန်တော်ကအဲ rotate e5 ဒီပါလေးကြွားလို့ရတယ်ဘောနော် rotate e5 ဆိုရင်အဲသူက r4 ဒီပါလေးများလာနိုင်မလားပြီးစားရတယ်တော့များတော့များတယ်ဘောနော်အဲ့တော့ rotate f3 ဒါလေးနည်းနည်းတော့စဉ်းစားပါဘောနော်ကျွန်တော်လည်း bishop h3 gd h3 ပြီးရင်ကျွန်တော် queen take h3 တွားစားမယ်ပေါ့နောက်လည်းကြာကျွန်တော် knight နဲ့ check mate လုပ်မယ်အဲ့ခါကျရင်တော့ဒါတေချာဘောက်စားမှာပဲ bishop take c6 စားမှာပဲ bishop take c6 စားတဲ့ခါကျရင်ကျွန်တော်ကအဲဘာလို့လုပ်ရနိုင်မလဲဆိုရင်ကျွန်တော် rotate e5 တက်စားမယ်ဆိုလို့ဆိုရင်အဲနောက်လည်းဒီက check mate လုပ်မယ်ပေါ့အဲ့ခါကျရင်တော့အဲ rotate e5 စားတဲ့ခါကျရင်တော့ f4 ဒီပါတက်လို့ရရပါဘောနော် f4 တက်လို့ဆိုရင်
အဲ့တော့ကဲစားပြီဗျာကျွန်တော်စားလိုက်တော့မယ် Insure H3 စားလိုက်ပြီဗောနော်အဲ့တော့ဘာတွေဆက်ဖြစ်မလဲကြည့်ရပါဗောသူရဲ့ gain side ဘက်မှာကပေါ့နော်အဓိကကျတော့ဒီလိုမျိုး subscribe လောက်ကတာဒီသူရဲ့ gain side ဘက်မှာကဟိုဘာမှမကြံဘူးပေါ့နော် defender တွေမရှိဘူး defender တွေမရှိတဲ့အတွက်ကြောင့်ကျွန်တော်ဒီလိုမျိုးလေးစားလိုက်တာပေါ့အဲကျွန်တော်ဒီမှာထပ်ပြီးတော့ Quintet H တော့စားလိုက်ပြီနော် Quintet H3 စားလိုက်ပြီပြီးကျွန်တော်နောက်လည်းကျွန်တော် Ruff 4လည်းထပ်ပြီးတော့တင်လို့တော့ရတယ် Ruff 4တင်ပြီးတော့သူဒါစားတယ်ကျွန်တော်ထင်းတဲ့ diameter စားတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်ကဒီ9နဲ့ပြန်ပြီးတော့ပက်ပြီးတော့စားလို့တော့ရတယ်အဲဒါမှမဟုတ်ပွန်လေးနဲ့စားလဲရတယ်အပေါ်နဲ့စားကျွန်တော်ဒါကြီးတက်စားမယ်ပေါ့နော်ဒါကြီးတက်စားတဲ့ခါကျမှကျွန်တော်ကအဲ ref 4 ဒီပါတော့သွားလို့တော့ရတယ်ပေါ့ ref 4သွားလို့တော့ရတယ် ref 4သွားပြင်ကြဒီကနေချက်မိတ်လုပ်မယ်ပေါ့နော်ဒီကနေချက်မိတ်ဒီကနေချက်မိတ်လုပ်မယ်အကွင်းလေးချိန်ရတယ်အဲကျွန်တော်ဒီမှာတော့အဲဘာတွေများလုပ်နိုင်မလဲအဲ့ကြ re5 စားလို့ဆိုရင် re5 စားရင်လည်းကျွန်တော်ကိုသူကမလုပ်လို့ရနိုင်မလဲ re5 စားလို့ဆိုရင်သူကကျွန်တော်ကို f4 တွေပါတော့တက်တော့တက်လာနိုင်တယ်ပေါ့နော် f4 တွေပါတက်လာနိုင်တယ်အဲ bc6 လေးစားလိုက်မယ်ပြအဲဒီမြင်းလေးကျွေးခဲ့လိုက်မယ်ပြီးကျွန်တော် rook 4ထပ်တက်မယ်ပေါ့နော်နောက်လည်းကြာကျွန်တော် knight h3 နဲ့လည်းအဲ checkmate လုပ်မယ်ဆိုပြီးလုပ်ထားတယ်ပြီးတော့ကျွန်တော် rook 4လည်းတက်မယ်ပေါ့ knight f3 နဲ့လည်း checkmate လုပ်မယ်အဲ့တော့ဒါဗလေမြတ်တော့ဒါတိုင်းတော့ကျွန်တော်က ruff ruff သွားလို့မရဘူးဟာ ruff သွားလို့ရတယ်ထင်ပြီးရွှေ့လိုက်တာသွားလို့မရဘူးဖြစ်နေပြဿနာပဲ ruff သွားလို့ရတယ်ထင်ပြီးခုနကကြည့်လိုက်တာပေါ့နော်အဲမျက်စိကကြည့်လိုက်တာအခုတော့သွားလို့မရဘူးဖြစ်နေပါတယ် okay အဲ့တော့ကျွန်တော် rook ကအဲပြဿနာတက်ပြီကျွန်တော် rook ကပြဿနာတက်ပြီပေါ့နော်အဲဒါဆိုရင်ကျွန်တော်ဘာလုပ်လို့ရမလဲမသိအဲ e5 ပြင်မရဘူးနော်ကျွန်တော် ruff ရမယ်ထင်ပြီးလုပ်လိုက်တာအဲခဏလေးအဲ့မှာပြဿနာနည်းနည်းတက်ပြီအဲ့မှာပြဿနာနည်းနည်းတက်ပြီပေါ့နော်အဲ့ဒါ rook 5ပဲတင်တော့ပြန်အောင်ဆုံးတော့ဒါပဲလုပ်ရတာလက်ရှိတော့အဲ့ rook 5သူ f4 တက်ဖို့များတယ်ဗောနော် rook 5 f4 တက် f4 တက်လို့မရဘူးပြ f4 တက်လို့ဆိုရင်သူကအဲမဖြစ်မလဲဆိုလို့ဆိုရင် f4 တက်လို့ဆိုရင်ကျွန်တော်ကအဲ queen g3 ချက်ပြီးတော့အဲ rook h5 ကချက်ရင်မိတ်တယ်ဗော f4 တက်လို့မရအောင်အဲ rook 5ရဲ့ idea ကလည်းကျွန်တော်ဒီမှာ rook g5 လာမယ်ဗောနော်အဲ့ဒါကြီးကြတော့လည်းကျွန်တော်တရားချက်လို့ရတယ်ဗောတရားချက်မယ်ကျဲတော့ရုပ်နဲ့ပဲပြန်ကားမရုပ်နဲ့ကားကျွန်တော်စားမယ်ပေါ့အဲ့ကြဒီမှာထပ်ပြီးတော့စားချက်မယ်ပေါ့နော်အဲ့တော့အဲ့ချိန်မှာကျွန်တော်ကအဲဘာလို့လုပ်ရနိုင်မလဲဆိုတော့အဲဘာလို့လုပ်ရနိုင်မလဲကျွန်တော်ဒီမှာ re5 စားလို့ဆိုရင်လည်းပဲ re5 စားရင်လည်းကျွန်တော်ဘာဖြစ်မလဲဆိုရင် re5 စားလို့ဆိုရင်သူကကျွန်တော် ruff နဲ့ချက်လို့ရတယ်ruff နဲ့ချက်တဲ့ခါကျရင်ကျွန်တော် king ကဒီကိုသွားမယ် king သွားတဲ့ခါကျရင်သူကဒီကအဲထက်ချက်လို့ရတယ်ဗျာဒီကထက်ချက်ဆိုရင်ကျွန်တော်ရထားနဲ့တော့ကာလို့တော့ရတယ်ရထားနဲ့ကာလို့ရတယ်ပြဿနာတော့မရှိဘူးเนาะရထားနဲ့ကာလို့ရတယ်အဲထားနဲ့ကာလို့မရဘူးဗျာကာရင်ကျွန်တော်စားပါမယ်ပေါ့အရှုပ်ပါကြာတော့ပပယ်ကျွေးပဲယူလိုက်ကြပါဦးเนาะကျွန်တော်ဒီမှာနည်းနည်းလေး calculation လွဲသွားတယ်ပေါ့ calculation လွဲသွားတယ်တေးရကျွန်တော်ရနေပြီပေါ့เนาะတေးရကျွန်တော်ရနေပြီအဲ့တော့ကျွန်တော်နည်းနည်းလေးစဉ်းစားလိုက်မယ်ကျွန်တော်မအချိန်ကျန်နေရဖြစ်တဲ့ကြောင့်အဲ့ကြဒီမှာ rook e5 လေးစားလိုက်မယ်ဆိုရင် rook 5စားမယ်ဆိုရင် rook နဲ့ f8 ကချက်မယ်ပေါ့နော် rook f8 ကချက်လို့ဆိုရင်ကျ king က b7 ပဲသွားအောင် king b7 သွားတဲ့အခါကျတော့ဆိုရင်တော့ queen d4 နဲ့ချက်လို့ရတယ်ပေါ့ queen sorry queen b4 နဲ့ချက်လို့ရ queen b4 နဲ့ချက်လို့ရတဲ့အခါကျကျွန်တော် king ကထက်ဆောင်မယ်ဆိုရင်တော့ queen b8 နဲ့ချက်မိဖြစ်မယ်ပေါ့နော် queen b8 နဲ့ချက်မိရကျွန်တော်ရှုံးသွားမယ်အဲ့လိုမှမဟုတ်ဘဲနဲ့အဲ rook နဲ့လည်းကားလို့မရတော့ထပ်လိုက်စရာကောင်းမကြမ်းတော့ဘူးပေါ့နော်ကျထပ်ပြီးတော့နောက်ထပ်ကောင်းအရှုပ်ကောင်းနေတော့ကျွန်တော်တွေးတော့မတွေးမိတော့မတွေ့မိတော့ကြာကျွန်တော်ဒီမှာဒီရပဲ check ကကျွန်တော် tape paper check နေပဲတည်ယူရတော့
အဲကျွန်တော်ထပ်ပြီးလိုက်ဆရာအကောင်မရှိတော့ဆိုတော့ကျွန်တော်ဒီလိုပဲတည်ပဲယူရတော့မှာပေါ့အဲတည်ဖြစ်သွားပြီပေါ့နော် drop and repetition ဖြစ်သွားအဲကျွန်တော်ဒီနာလေးမှာနည်းနည်းလေးလွယ်သွားတယ်ဒီပွဲကကျွန်တော်နိုင်ရမှာနည်းနည်းလေးလွယ်သွားတယ်ပေါ့နော်ဒါကြ blender ဖြစ်သွားတယ်ပေါ့အဲဒီမှာပေါ့ဒီနာလေးအဲ့တော့ဒီမှာကျွန်တော်ကတွေးလိုက်တာအဲ root 4လာမယ်ဆိုပြီးတွေးလိုက်တာ root 4လာလို့ရတယ်လို့တွေးလိုက်တာပေါ့နော်အဲ့ဒီချက်မှားသွားတာ root 4လာလို့ရတယ်တွေးပြီးတော့တွေးလိုက်တာတော့မှားသွားတယ်ဒီနာလေးမှာသူစားလိုက်လို့ဆိုရင်ကျွန်တော် root 4လာလို့ရတယ်ဆိုပြီးတော့ယထာကြီးကအကာအကွယ်ရှိရဆိုပြီးတော့တွေးလိုက်တာပေါ့နော်အဲ့မှာတစ်ချက်လွဲသွားတာပဲအဲ့မှာလွဲသွားတာဆိုတော့ပဲအဲ့ဒီနာလေးမှာကျွန်တော် root e5 လေးစားလို့ရမယ်ထင်တယ် root e5 စားမယ်ဆိုရင်လည်းမစိုးဘူးเนาะအဲ့ဒီ root e5 စားမယ်သူကဒါလာလို့မရဘူး root e5 လေးစားလို့တော့ရမယ်အဲ့ root e5 လေးသူက f4 တော့လာလို့ရတယ်ဒါပေမဲ့ f4 လာလေဒါရဲ့သူကမကောင်းဘူးမဟုတ်လားဘယ်လိုမှဟိုမကောင်းတော့ root e5 တွေကဆက်စားလို့ရမယ်ထင်တယ်ဒါစားရင်ဒါဒီက check code ကြီးကျန်တယ်ပေါ့เนาะဒါဒီမှာထပ်ပြီး like လို့ရတယ်ပေါ့ကျွန်တော်အများကြီး like လို့ရတယ်ပေါ့ဟုတ်တယ်အဲ့ဒါဆိုရင်တော့ပြေးကြရဒီနေရာပဲရှိရပါတော့အဒီလေပုံစံနဲ့ကျွန်တော်ကစားတော့ရရပါတော့ကျွန်တော်လိုက်လို့ရတယ်အဲ့ဒါဒီနေရာမှာ rotate e5 ကပို့ပြီးတော့ကောင်းမယ်ထင်တယ် rotate e5 မှာတော့ queen f4 လဲစားလို့မကောင်းဘူးပေါ့နော်အဲ queen d4 စားမယ်ဆိုရင်လည်းပဲကျွန်တော်ဒီရချက်ပါဒီရချက်ဆိုတော့ bishop နဲ့လဲကားလို့မြင်ပါ bishop နဲ့ကားရင်ချက်မိတ်ဖြစ်မယ်ပေါ့နော်ဒါလေးလည်းမကောင်းဘူးအဲ့တော့ဒီလို rotate e5 စားလိုက်မယ်ဆိုရင်တူတကဒီနေရာမှာ bishop g2 သွားလဲမကောင်းဘူးเนาะ bishop g2 သွားလဲကျွန်တော်ဒီရပဲထပ်လာမှာပဲအဲ root g5 လေးပဲထပ်လာပြီးတော့ဒါလေးပင်မယ်ပေါ့เนาะအဲ့တော့ဒီနေရာမှာနောက်ထပ်ကျွန်တော်တခြားအမဲရနေပြီးတော့ sorry အဖြူရနေပြီးတော့ရွှေလေးရနေနဲ့ရွှေကွက်ကောင်းမှာမရှိဘူးမလဲဆိုရင်မရှိဘူးเนาะဒီလိုမျိုးပေါ့အဲ့ဒါဒီမှာ root e5 ဆိုင်တာတော်တော်ကောင်းသွားမှာဗျကျွန်တော်အဲ့ဒါကိုဟိုမှားသွားတာเนาะ refine ဆိုင်လို့ဆိုရင်တူတကพี่เสียก็ด่าไปสิมั้ยด่าไปสิมั้ยอ่ะဆိုလဲကျွန်တော်ကဒီမနိုင်နိုင် e2 လဲသွားချက်လို့ရတယ်နိုင် e2 သွားချက်လဲရတယ်ဒါမို့ကျွန်တော်မနိုင် e2 နိုင် e2 မဟုတ်ပဲじゃဒီလိုလဲသွားချက်လို့တော့ရတယ်ကွင်းနဲ့ check မယ်ကွင်းနဲ့ check တဲ့အခါကျတော့ bishop နဲ့ကားပဲပေါ့နော် bishop နဲ့ကားတဲ့အခါကျမှကျွန်တော် rook ကိုထပ်ပြီးတော့ဆင်းသွားလို့ရတယ်ပေါ့ re2 လေးထပ်ဆင်းလို့ရတယ်ပေါ့ဒီလိုပုံစံနဲ့ကစားလဲရတယ်ပေါ့နော်ဒီလိုပုံစံနဲ့ကစားလဲရတယ်အဲ့နည်းလေးဒီနာလေးမှာကျွန်တော်နည်းနည်းလွဲသွားတာပေါ့ဒီတဲ့ရွှေတစားတဲ့အချိန်မှာကျွန်တော်တကူသူကဒီလိုပြန်စားတဲ့အချိန်မှာကျွန်တော်ကပြန်စားနေစရာမလိုဘူးပေါ့နော်ဒီ9နဲ့ပြန်စားရင်ကျတော့အတိုက်စစ်နည်းနည်းပြန်နှိပ်သွားမယ်ပေါ့ကျွန်တော်ပြန်ပြီးတော့အခုနတကောင်ပေးထားတာဆိုတော့တိတ်ပြီးတော့မကောင်းတော့ဘူးလို့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့ကြောင့်9နေတဲ့ပြန်မစားတာဒါပေမဲ့ဒီနေထားရလဲကျွန်တော်က +1 တာနေသေးတယ်ဒီနေထားလဲကျွန်တော်တာတယ်ပေါ့ပြောမယ်ဆိုရင်ဟိုကျွန်တော်ဟိုရှုံးရမရှိဘူးပေါ့နော်ဒီနေထားကျွန်တော်စကားပဲရလဲဒါပေမဲ့ရှုံးလားဆိုရင်မရှုံးဘူးပေါ့ဘာကြောင့်ကျွန်တော်နောက်လက်ကျကျွန်တော် root 5 တွေ root h5 တွေစသဖြင့်တမျိုးတွေတင်ပြီးတော့ကစားမယ်ဆိုလဲရတယ်ပေါ့နော်သူ့ပြင်ရပွင့်နေရပေါ့အဲ့ဒါကျွန်တော်ညံ့တာပေါ့နော်ကျွန်တော်ညံ့တာကျွန်တော်တော့တီးပြီးလိုက်ရတယ်ပေါ့နော်ဒီတင်သားလေးတစ်ချက်လွဲသွားပေါ့โอเคဟုတ်ပြီကျွန်တော်ရလက်လေးတော့ပြောင်းလိုက်ပါဦးဒါကျွန်တော်ရဲ့ပထမဦးဆုံးတရေပေါ့နော်โอเคတရေဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်ဘောရဟိုလည်းမတက်ဘူးရေဒီယံလည်းမတက်သွားဘူးပေါ့နော်တက်လည်းမတက်သွားဘူးကြာလည်းမကြာပါဘူးโอเคဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ထပ်တပွဲထပ်ပြီးတော့ရှာလိုက်ပါဦးမယ်ဒီဘက်1981 D4 ဆိုကျွန်တော် Narrative 6နဲ့ကစားတယ်ပေါ့နော်F6 NC3 ဆိုရင်ကျွန်တော်ကဒီနေရာမှာ E6 လေးနဲ့ကစားမယ်ပေါ့နော် E6 ဒါ F3 တဲ့ F3 ဆိုတော့ D5W ပေါ့ဒါပေမဲ့ G5 လာတယ်ပြီးတော့ G5 ကျောပြီးတော့ E7 နေပဲသွားထားမယ်အဲဒီဘက်ကိုပြေးကျင်တဲ့တဘောမျိုးတော့တွေးတော့တွေးရပါတော့ဒီ longest link ကစားကျင်တဲ့ idea လေးတော့တွေးတော့တွေးရတယ်ပေါ့ A6 သူစားရင်ကျွန်တော်ပြန်စားမယ်ပေါ့သူပြီးတော့ sorcery မောင်းလိုက်မယ်ပေါ့โอเคဟောပြီအဲ့ဒါဆိုကျွန်တော်ဒီမှာ9လေးပဲကျွန်တော် development လုပ်ထားမယ်ပြီးရင်ကျွန်တော် C5 တက်မယ်ပေါ့အဲသူကလည်းကျွန်တော်ခုနပြောသလိုပဲသူကဒီ longest link လုပ်ဖို့အတွက်ကြံရွယ်ထားတာဖြစ်တဲ့အတွက်ကြောင့်သူကကျွန်တော်ရဲ့ဒီ king size ကိုလာပြီးတော့တိုက်တယ်ပေါ့နော် king size ကိုလာတိုက်တယ်အဲ့တော့ကျွန်တော်ဒီမှာဘာလို့လုပ်ရနိုင်မလဲဆိုကျွန်တော်ဒီမှာ C5 လေးနဲ့တိုင်းပြီးတော့ဖြူထားလိုက် C5 ဒီစားရင်ကျွန်တော် 9လေးနဲ့ပြန်စားထားလိုက်မယ်ပေါ့အဲသူကဒါဆိုကျွန်တော်ဒီမှာတော့D7 လေးပဲသွားထားလိုက်မယ်ပေါ့နော် Bishop D7 အဲ့ဒါ
ဒါဆိုတော့ကျွန်တော် queen လေး a5 လေးတော့ထားလိုက် queen a5 ဒီပြင်ကပြေးထားတယ်လက်ရှိမှာဒီပြင်ပြေးထားကျွန်တော်ပြင်လည်းပြေးလို့ရတယ်ပေါ့နော်ကျွန်တော်ပြင်လည်းဒီဘက်ကိုပြေးလို့ရတယ်ပေါ့ long castling လေးလုပ်လို့ရတယ်ပေါ့နော်အ short back ကိုကြတော့ဒီချေဒီဘက်ချင်ရကျွန်တော်နည်းနည်းလေးအန်ဒီအများလေးလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော် short ချင်ရတော့ဒီနေရာမှာမကောင်းဘူးကျွန်တော် long ချင်မဲကောင်းတယ်ပေါ့ long castling မဲကောင်းတယ်အဲ့တော့ဒါလို့တော့ကျွန်တော်ကတော့ဒီမှာဒါပဲစရမှာပေါ့အဲ့တော့ဘာနဲ့ပြန်စရမလဲပေါ့ဒါ9နဲ့စရတော့ကျွန်တော်ကွင်းကွင်းချင်းသွားစားမှရမှာပေါ့နော်ကွင်းကွင်းချင်းသွားစားမယ်အဲပြီးရင်ကျွန်တော်ကဒီမှာကျွန်တော်ရဲ့ပစ်ချော့တွေကိုကျွန်တော်ဒီမှာ C6 လေးတင်ထားလိုက်လို့ရှင်တော်ဒီမှာလဲတော် root 9နဲ့ပဲပြန်စားရမှာပါပဲအဲ root နဲ့စားတယ် root နဲ့စားတော့ကျွန်တော်တလုံးပေးတယ်လို့ကြီးပေါ့အဲကျွန်တော်စားပေါ့ဒါတော့ဒါပုံးလေးတလုံးရတာပေါ့အဲကျဒီမှာထပ်စားလို့ရတယ်ပေါ့နော်ပြီးကျွန်တော် bishop c6 လေးတင်ထားလိုက်မှာဒါကတော့ကျွန်တော်တာဝါကြီးပေါ့ဒီဘွေကတော့ဒီဘွေကတော့တာဝါကြီးကျွန်တော်ဒီမှာ bishop c6 လေးတော်ထားလိုက်မှာထားခြင်းလဲမလားအောင်လဲကြရကျွန်တော် discover check တွေပါနေတဲ့ဒီ h1 ကရထားရသစားလို့ရတယ်ပေါ့ဒါမှမဟုတ်ကျွန်တော်ဒီ bishop ကိုလည်းသစားလို့ရပါတော့ဒီ bishop လေးလည်းသစားလို့ရတယ်ဒီ bishop လေးစားပြီးတော့ old out မှာ discover attack ပေါ့နော်ကျွန်တော်ရထားလေး h1 ကရထားလေးလည်းသစားမယ်ဆိုတော့ idea လေးလည်းလုပ်လို့ရတယ်ပေါ့နော်ဒီကတော့ဘယ်လိုမှမကောင်းတော့ဘူးပေါ့မကောင်းတော့ဒါကတော့သူကရှိတာဒီ open name မှာမမှန်ဘူးပေါ့เนาะမမှန်တဲ့တော့ကြာကစားရုပ် development နေနောက်ကြာတယ်ဒါကစားရုပ် development နောက်ကြာတော့ကြာဒီနေရာမှာအခုလိုမျိုးနှိမ့်ရောတာပေါ့โอเคအဲ့တော့သူစဉ်းစားစဉ်းစားနေပေါ့เนาะသူကတော်တော်လေးနှိမ့်ရောမှာအခုမှအကြီးကျယ်စဉ်းစားနေပေါ့ခုနကတော့ကြာတာမစင်စားအောင်ဒီဝါရတူတူကမဟန်တော့ဘူးနော်တူတူအခြေအနေမကောင်းဘူးပေါ့ရထားချင်းလာလဲတယ်ရထားချင်းလာလဲတော့ပို့ဆိုးမှာပေါ့ရထားချင်းလာလဲပို့ဆိုးမယ်လို့ထင်တယ်ဘာလဲကျွန်တော်ဒီမှာအဲဒီ background check မိပြပါတစ်ခါပါလာပြီပေါ့ background check မိဒါပါပါလာပြီကျွန်တော်မှာ bishop ကိုစားမယ်ဆိုရင်တုံးမယ်ဆိုရင် idea ရှိရယ် discover attack ရှိရယ်ဒါရှိရယ် baron chamme ရှိရယ်အများကြီးပဲပေါ့အဲ့ဒီအများကြီးကသူဘယ်လိုပြန်ပြီးတော့ဖြည့်ရှင်းမှာတော့အဲ့ဒါလာလဲဒါလာဆိုရင်ကျွန်တော်ဒီမှာရထားနဲ့တော့ချက်ပေါ့ဗျာရထားတော့ချက်မယ်ဒါမြင်းနဲ့ပြန်ကားမှာပဲမြင်းနဲ့ပြန်ကားတဲ့ခါကျရင်အော်မြင်းနဲ့ပြန်ကားတဲ့ခါကျတော့92လေးနဲ့ချက်လိုက်လို့ရပါဘောနော် 92နဲ့ချက်မယ်ပြီးရင်ကျတော့ဒီကချက်လိုက်လို့ဆိုရင်မိတ်ပြီပေါ့โอเคဒီဝဲလေးရတော့မြင်းမြန်ဆန်ဆန်နဲ့ပဲနိုင်သွားတယ်ပေါ့ဒါတော့တစ်ဖက်က open နေမှာတလွဲတွေရှိလာပါဘောနော် open နေမှာဟို theory တွေမလိုက်တာပဲရှိလာတယ်အဲ့တော့ကျသူရှုံးသွားတယ်ပေါ့โอเคဟုတ်ပြီဒါကျဒီမှာရက်လေးသွားပြီးပြောင်းလိုက်ပါဦးမယ်โอเคဟုတ်ပြီတော့ကျွန်တော်နောက်ထပ်တပွဲထပ်ပြီးတော့စလိုက်ပါဦးမယ်โอเคဒီဘက်1986နဲ့ပဲပေါ့နော်အဲ့ဒါဒီဘက်ကျ D4 နဲ့ကစားမယ်ပေါ့ D4 ကျွန်တော် opening ကိုကိုပိုင်နဲ့ဟာနဲ့ဆော့တာပို့ပြီးတော့ကောင်းတယ်ပေါ့နော်ကျွန်တော် opening မှာကျွန်တော်နောက်ပိုင်းဒီ level တွေကြတော့ကျွန်တော် opening ကအရေးကြီးတဲ့အခန်းကဏ္ဍတစ်ခုကိုရောက်လာပြီပေါ့အဲ့တော့ကိုအမြဲဆောင်နေကြ opening လေးကိုဦးစားပေးရွေးချယ်တာတော့ကောင်းပါတယ်အဲ့ရှိကတစ်ဖက်က line မကောင်းတာလားဒါမှမဟုတ်မဆော့ကျင်တာလားအပွဲတော့ပြတ်သွားပြီပေါ့နော် okay ဟုတ်ပြီကျွန်တော်တော့ဝဲထပ်ပြီးတော့ရှာလိုက်ပါဦးမယ် okay ဟုတ်ပြီအာကျွန်တော်
D4 ပဲပေါ့ D5 ကျွန်တော် C4 ကစားမယ်ကျွန်တော် Queen's Gambit ပေါ့ C6 ဆိုရင်ကျွန်တော် Knight C3 လေးပဲသွားမယ်ပေါ့ Knight C3 Knight F6 ဆိုရင်ကျွန်တော် Knight F3 လေးပဲထပ်သွားထားလိုက်မယ် Bishop ကဒီလိုလာတယ် ဒါမျိုးကတော့ကျွန်တော်တွေ့ရခဲ့တယ်ပေါ့နော် ဒါဆိုတော့ကျွန်တော်ဒီမှာဒါလေးတော့စားထားလိုက်မယ် အဲ့ဒါကြောင့် Bishop Queen B3 လေးသွားထားလိုက်မယ် ကျွန်တော်ဒီကောင်ကို ဒီကောင်ကိုတကောင်လေးကိုကျိတ်မယ်ပေါ့နော် B6 လေးကိုသွားစားမယ်ပေါ့ အဲ့ဒါကြတော့ကျွန်တော်ကသူ့ကိုဒီလိုလေးလောက်လိုက်လို့ရတယ်ဒါလေးသွားစားလိုက်လို့ရတယ်ဒါသွားစားလို့ဆိုရင်တော့ကျွန်တော် Queen ကိုလာစားလို့ဆိုရင်ကျွန်တော်က Knight F6 စားချက်ပေါ့နော် ပုံလေး သုံး အမြတ်ရတယ်ပေါ့ Okay ပုံလေး သုံး အမြတ်ရဒီလိုလေးပဲသွားရင်ကောင်းမယ်ထင်တယ်ပေါ့ Okay အဲ့ဒါကျွန်တော်ဒါလေးပဲသွားစားလိုက်တော့မှာပေါ့နော် D5 အကြဒီမှာ narrative တင်ချက်ပေါ့နော်ပြင်ကြကြဒါလေးစားပေါ့ပေါ်လေးတောင်းတော့အများကြီးရတယ်ဒါပေမဲ့ကျွန်တော်ထပ်ပေါ်လေးတစ်ခုတော့ဖြစ်တော့ဖြစ်သွားတယ်ပြီးတော့ bishop b4 တွေပါလဲလာချက်လို့လည်းရတယ်ပေါ့အဲ့ဒါဒါထပ်စားသွားပေါ့ထပ်စားတဲ့အခါကျတော့ကျွန်တော်ကဒီနေရာမှာစဉ်းစားပါနဲ့စားရင်ကောင်းအော်အာကျွန်တော်မရှိဘဲနဲ့ရှိပါပြီပြဿနာပဲတကောင်ပေးလိုက်ရပြီဘလား Okay, dash error ပေါ့နော်ဒါကျွန်တော်ကဒီမှာ e ပုံးနဲ့စားရဲကောင်းမလားဂျီပုံးနဲ့စားရဲကောင်းမလားဆိုရင်ဂျီနေတော့ရှိသွားတယ်โอเคကျေးဇူးပဲပုံးလေးတစ်လုံးမှာထပ်ပေးပြီးရတယ်အတက်ရတယ်ပုံးလေးလည်းပေးလိုက်ရတယ်ကစားကောင်လည်းပေးလိုက်ရတယ်ကျေးဇူးများကြီးတင်ပါတယ်โอเคအဲ့ကျွန်တော် g ပုံးနဲ့စားဖို့လုပ်နေရပေါ့နော်ကျွန်တော် g ပုံးနဲ့စားဖို့လုပ်နေချိန်မှာပါသွားတာကျွန်တော် g ပုံးနဲ့စားပြီးတော့ကျွန်တော် e4 အေးရပဲအေးရပဲအဲ့ဒါစားကြပြန်စားပေါ့တကောင်ကြရပါလေအနေထားတော့ဘယ်လိုမှခြေနေမကောင်းဘူးပေါ့နော်ဒါတော့မကောင်းပေါ့ညမဲ့လဲတရန်တော့ပြန်ပြီးတော့ကစားကြရပေါ့အာတကယ်လုပ်တယ်ဟာတကယ်လုပ်တယ်ဟာအဲ့ဒီတော့ကစင်းလောက်ပါပေါ့နော်အော်ကင်းလေးပေါ်တင်လာပြီကွာ ဒါစားရတယ်ဒါစားရတယ်ဒီမှာ F3 ပေါ့ +4 တော့ကွာရတယ်ကျွန်တော်လည်းတော့ဆက်ကစားခြင်းမရောက်စေချင်တဲ့ design လုပ်လိုက်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ online မှာကစားလို့ဆိုရင်အမြဲတမ်းဟိုဖြစ်လေဖြစ်တာရှိတဲ့အရာတစ်ခုပေါ့နော်ကျွန်တော် mouse slip error ပေါ့ mouse click error ပေါ့ okay ကျွန်တော်လည်းရထားလေးပြန်ထုတ်လိုက်အောင်မယ် ရလာမယ်ထင်တယ် မရတော့ပါဘူး resign လို့ resign လို့နောက်တစ်ပတ်ပြန်စားလိုက်တော့ပေါ့နော်အဲဒါတော့ဒီဘက်ကမရတော့ဘူးပေါ့အဲကျွန်တော်တာနေပြီနော်တာနေပြီပေါ့တာနေရဲ့ဟာကိုကျွန်တော်တာနေဆိုတော့ဒီနားလေးမှာပေါ့နော်ကျွန်တော်ကလုပ်တဲ့အစားကျွန်တော်ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီနားလေးမှာဒီနားလေးမှာကျွန်တော်ကအစားကျွန်တော် e bone နဲ့စားပြီးတော့ပျော့တရားကိုလည်းဖွင့်ပြီးတော့လုပ်မယ်ပေါ့နော်အဲဒါဆိုမျိုးသွားမယ်ပေါ့အဲ့လို idea လေးပထမတစ်ခါရလိုက်တယ် ဒါပေမဲ့အဲ့မှာကျွန်တော်ဖတ်ပြီးတွေးမိတာဘာတွေးမိသွားဆိုတော့ဒီလိုဒါစားလိုက်မယ်ဆိုရင်ကျွန်တော်ရဲ့ဒီဘုန်းတွေဒီဘုန်းတွေဒီကျွန်တော်ဟို isolated ဘုန်းတွေဖြစ်တဲ့အတွက်ကြောင့်တခြားဘုန်းတွေထပ်ဘုန်းတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မကောင်းဘူးဒါအားနေတဲ့ဘုန်းဖြစ်ကြံခဲ့မယ်အဲ့တော့ကြောင့်ကျွန်တော်ဒီလိုမစားတော့ဘဲနဲ့ကျွန်တော် g2 ဒီဘုန်းနဲ့ဆာပြီးတော့ကျွန်တော်လည်းကြောက်ကြောက်e4လေးထောက်ထားတယ်ပြီးတော့ကျွန်တော်လည်းကြောက်ကြောက်e4လေးတက်လိုက်လို့ဆိုရင်ကျွန်တော်ဆန္ဒကွန်ထရိုးပို့ပြီးတော့ရမယ်အဲ့ကျွန်တော်အဲ့ဒါ region တက်ဖို့နည်းနည်းပို့ပြီးတော့ကြာသွားပါတော့โอเคဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ် double ထပ်ပြီးတော့ကစားလိုက်ပါမယ် Okay, ကျွန်တော် e4 e6 ပေါ့နော် d4 d5 ပေါ့နည်းနည်းလေးတော့လောင်ကျွမ်းသွားပေါ့အဲ့ဒီအဲ့လိုမျိုးပါရှုပ်တယ်ရှုပ်ထိုင်လို့ရှုံသွားလို့ဆိုရင်တော့ဒါလက်ခံတယ်ပေါ့နော်အဲ့လိုမျိုးတစ်ခုခုပေါ့အကယ်၍လိုင်းမကောင်းတာတစ်ခုခုအဲတာတာမျိုးဆိုရင်တော့နည်းနည်းလောင်ကျွမ်းရတယ်ပေါ့โอเคကြာ bishop d6 delivery ကစားမယ်ပြီးတော့ကျွန်တော် knight
E7 မှာကြာများသားဖြင့် French ကိုပေါ့နော်အဲတော့အဲ့လိုမျိုး exchange variation ကစားလို့ဆိုရင်ကျွန်တော်ကအဲ long gasoline လောက်ပြီးတော့ကစားတာများတယ်ပေါ့အဲကြာဒီမှာနိုင်လာပြီအဲ့တော့တော့ဗာများဆက်ပြီးတော့လုပ်မလဲပေါ့နောက်ရှိ3ရက်โอเคနောက်ရှိ3ဆိုကြပစ်ရှော့ E6 လေးပဲလာထားလိုက်မှာပေါ့နော်အဲ့တော့ Queen D7 လေးတော့ထားလိုက်မယ် D7long gasoline လောက်ချင်လဲလုပ်မယ်ပေါ့နော် long gasoline လောက်ချင်လဲလုပ်မယ်ဒါမှမဟုတ်လည်းကျွန်တော် short gasoline လဲလောက်ချင်လဲလုပ်မယ်ပေါ့အနေထားပေါ်မူတည်ပြီးတော့ဆုံးဖြတ်ရမှာပေါ့ဒီကောင်တွေကြတော့အဲ့ဒါကျွန်တော်ရဲ့ bishop ကိုလာပြီးတော့လဲကစားမှာပေါ့ကျွန်တော်ဒီ bishop ကလက်ရှိမှာကောင်းနေတယ်ကောင်းနေတဲ့အတွက်ကြောင့်သူကလာပြီးတော့လဲကစားတယ်ပေါ့ okay ဟုတ်ပြီအဲ့တော့အဲ့ဒါကျွန်တော် short gasoline လဲလောက်လိုက်တော့မယ်ဗျာဒီဟာ short gasoline မဲ့ကောင်းတော့မယ်ပေါ့ long gasoline မကြိုက်တော့ဘူးပေါ့နော်ချက်ကစလေးမှာလောက်လိုက်တော့မယ်။အဲကြဒီလိုလေးပြန်စားထားလိုက်မယ်။အဲတော့မောင်းရင်ကျွန်တော်ပြန်လာပေါ့။ပြန်တော့ကျွန်တော်ဘီရှော့ R5 လေးနဲ့ဘီရှော့ချင်းလေးကစားလိုက်မယ်ပေါ့နော်။ဒီပါကျွန်တော်သူ့ရဲ့ဘီရှော့ကဒီနေရာမှာကောင်းတယ်ပေါ့ဒီဘီရှော့လေးကကောင်းတယ်။အဲဘီရှော့ကောင်းတဲ့အတွက်ကြောင့်အဲဘီရှော့ကျွန်တော်တို့မထားရဘူးပေါ့။အဲဘီရှော့ကိုပြည့်ကျွန်တော်ပြောရလဲနည်းနည်းလေး active မဖြစ်ဘူး active မဖြစ်တဲ့ကြောင့်သူရဲ့ active ဖြစ်တဲ့ကစားကောင်းတွေလေးလိုက်လို့ဆိုရင်ကျွန်တော်ပို့ပြီးတော့ကောင်းမယ်လို့ထင်တယ်ပေါ့နော်အဲဒီကြောင့်ကျွန်တော်ဒီမှာ၄ကစားလိုက်တယ်ပေါ့အဲဒီစားရင်တော့ကျွန်တော် night day နဲ့ပဲပြန်ပြီးတော့စားထားမယ် night day ပြန်စားပဲကျွန်တော် night ကို D6 တွေပြီးတော့ night E4 တွေမှာ night E4 တွေ night C4 တွေမှာကျွန်တော်outpost ပေါ့နော်ကျွန်တော် scan လေးယူလို့ရတယ်ပေါ့โอเคတော့ဒါဆိုတော့ကျွန်တော်တက်ဆောင်မယ်ပေါ့နော် 96 ဒီဘက်ဆက်ရေးပြန်ပြီးတော့မေးထားတယ်ပြီးတော့ကျွန်တော်ယထာဖိုင်လေးယူမယ်ပေါ့နော်ပုံမှန်လေးပဲကျွန်တော်ရိုးရိုးလေးပဲအဲကျွန်တော်တို့ဟို theory တွေလိုက်လာပြီးတော့ပဲကစားမယ်ပေါ့နော်ကျွန်တော်လက်ရှိမှာကျွန်တော် open file လေးကိုကျွန်တော်ယူထားလိုက်မယ်တော့လည်းထပ်တော့ထပ်တယ်ပေါ့နော်အဲထပ်တာကြီးကရှိတော့ရှိရပေါ့နော်အဲသူကထပ်တယ်ဗျတော့ထပ်တော့ကျွန်တော်လည်းထပ်ဖို့လုပ်ရမှာပေါ့ထပ်ဖို့ကြိုးစားရမှာပေါ့နော်အဲ့ကြထားလို့ဆိုရင်တော့ကျွန်တော်ဒီ E6 ကထပ်မှရမှာ။ဟောကျွန်တော် E7 မှာထားလာလို့ဆိုရင်တော့ Night F5 တွေပါဝင်လာနိုင်တယ်ပေါ့။အဲ့ဒါကျွန်တော်ပြန်ပြီးပြေးနေရမှာသူ့ကိုအလက်ပေးတယ်လို့ဖြစ်တယ်ပေါ့နော်။အလက်ပေးတယ်ဖြစ်တဲ့ကြောင့်အဲ့လိုမျိုးတွေမလုပ်ရဘူးပေါ့။အဲ့ကျွန်တော်လက်ရှိတော့ကျွန်တော်ဒီလိုလေးပဲထားလာလိုက်မယ်။ F4 တွေပါများတက်လာနိုင်တယ်ပေါ့။ F4 တွေပါတက်ပြီးတော့ F4 F5 တွေပါလာတာမျိုးတွေပါတော့သူ IDI နဲ့ကစားတော်တော်ရတော့ရတယ်။ဒါတော့အငင်းကူရောမဲ့အနေထားတစ်ခုတော့တွေ့ရတယ်။ဘာကြောင့်လဲဆိုတော့မကြခင်မှာယထားတွေကလဲရတော့မဲ့အနေထားတစ်ခုရောက်လာမယ်ပေါ့။ဘာကြောင့်လဲဆိုတော့နှစ်ယောက်လုံးက open file တွေမှာယထားတွေကိုအတီးတီးနေရာယူထားတယ်ပေါ့။အဲ့တော့ဒီညမှာသူက F4 တက်လဲတူတူမစိုးဘူးပေါ့နော်။ F4 F5 တက်မယ်ဆိုတဲ့ idea လေးF4 တက်မယ်ပြီးရင် F5 တက်ပြီးတော့ထပ်ပြီးတော့ဒီ king size ကိုတိုက်မယ်ဆိုတဲ့ idea လေးပေါ့။အဲ့ဒါသူက F4 တက်လို့ဆိုရင်ကျွန်တော် Night Fight လေးပြန်ဝင်ရမှာ။ Night Fight လေးဝင်ထားမယ်ပြီးတော့သူက F5 တက်လို့ဆိုရင်တော့ကျွန်တော်ရကဒီပြန်လာပေါ့ E7 ပြန်လာပေါ့အဲ့တော့တော့စင်းစာတော့ Queen B5 လေ Queen B5 လေဆိုတော့မဆိုပါဘူး Queen B5 လေဒါပေမဲ့ကျွန်တော်ရဲ့ပုံမှန်ပေါ်တင်လာချင်တာပေါ့ဗျာပေါ်တင်လာချင်တာတော့ကျွန်တော်ဒါပဲ B6 နဲ့ပဲကဲရမှာပေါ့ B6 နဲ့ပဲကဲမယ်နောက်တစ်ခါကျွန်တော် Knight ကို B8 တွားပြီးတော့ဒီလိုမျိုးလေးတွားလို့ရတယ်အဲ့တော့ Knight B8 လေးတွားထားလိုက်မယ်သူစားရင်ကျွန်တော်ပြန်စားမယ်ပေါ့အဲ့သူစားရေးလာပေါ့စားရင်တော့ကျွန်တော်မြင်းကဒီမှာပြန်လာမယ်ပြီးတော့ကျွန်တော်ယထာနှစ်កောင်လုံးက E5 မှာနေရာယူထားပြီးသားဖြစ်တဲ့အတွက်ကြောင့်အဆင်ပြေတယ်။အဲ့နောက်မှာကျွန်တော်က C5 တွေပါတက်ချင်တယ်ဆိုရင်တက်လို့ရတယ်ပေါ့နော်။ဆိုတော့ C5 တွေပါတက်ချင်တယ်ဆိုတော့တက်လို့ရတယ်။အဲ့တော့ကျွန်တော်စားမှလားမစားဘူးလားပဲကြည့်မယ်ပေါ့နော်။
စာမလားရှောင်းမလားရှောင်းလို့တည်းလားကြဒီကောင်လေးကိုသွားစားလို့ရတယ် A4 လေးသွားစားလို့ရတယ်ပေါ့ဒါရှောင်း A4 သွားစားလို့အဲ sorry ဒီရှောင်း sorry ဒီရှောင်းမှာပေါ့နော် D3 ကိုရှောင်းမယ်ဆိုတော့ကျွန်တော် A4 လေးပြန်သွားစားလို့ရတယ်အဲဒီပုံစံနဲ့လည်းကစားလို့ရတယ်ပေါ့ဒါ B3 ရှောင်းရတယ်ဗျ B3 ရှောင်းတော့ဆိုတော့ကျွန်တော်ကဒီနေရာမှာမလွတ်လွတ်ရနိုင်မလဲဆိုရင်အဲကျွန်တော်ဘာလွတ်လွတ်ရနိုင်မလဲA5 လေးတက်ချင်တက်လို့တော့ရတယ်ပေါ့နော်ကျွန်တော် A5 လေးဆိုတော့ A5 တက်ထားလဲရတယ်ညာတော့ကျွန်တော်ဒီလို option ထားလဲရ9 CC 9 A5 9 A4 ပေါ့နော်ဒီလိုသွားလဲရတယ်နိုင်ရဖိုင်နိုင်စီဖို့ပေါ့နော်အဲ့ဒီလေးပြန်သွားလဲရတော့ရတယ်ဒါကျွန်တော်နိုင်ဒီလေးတော့ကျွန်တော်နိုင်တွေကို active လေးလုပ်လိုက်မယ်ပေါ့နော်ကျွန်တော်နိုင်ကိုပြန်ပြီး active လုပ်မယ်နိုင်စီစစ်ပြီးကျွန်တော်နိုင် A5 ပြီးနိုင်စီ4လေးသွားမယ်ပေါ့နော်ဒါကျွန်တော်ရဲ့ကစားရုပ်လေးကိုကျွန်တော်ပြန်ပြီး active လုပ်မယ်ပေါ့ဒါကျွန်တော်နိုင်ပြန်နိုင်စီ4လေးသွားမယ်ပေါ့အဲ့တော့လေအဲပေးအလားမခံဘူးပေါ့နော်အလားမခံဘူးအဲ့ကျွန်တော် night လေးကိုကျွန်တော် B7 လေးပြန်ခုံတော့လိုက်မယ်။ night B7 ခုံတဲ့ UI ကြောက်တော့ကျွန်တော် night ကိုအဲ D6 ကနေပြီးတော့ night E4 လေးပြန်သွားလို့လည်းရတယ်ပေါ့။ night D6 night E4 ပေါ့။ဒါလည်းရတယ်။ဒါမှမဟုတ်ကျွန်တော် C5 တက်ပြီးတော့ကစားချင်တယ်ဆိုလည်းကစားလို့ရတယ်ပေါ့။ဒါကကျွန်တော်တို့ဟိုမြင်းကိုလှည့်ကစားနေရပေါ့နော်။မြင်းကိုလှည့်ကစားနေရ။ကျွန်တော်အဲ့ဒီမှာသူက F4 တက်လာပြီပေါ့။နောက်ဆုံးတော့သူ F4 တက်လာခဲ့ပြီပေါ့။နောက်ဆုံး F4 တက်လာတော့ကျွန်တော်ခုနပြောသေးတယ်ကျွန်တော်ကဒီနေရာမှာ night ကအဲ F8 ပဲဝင်ရမှာပေါ့။ night F8 လေးပဲဝင်ထားမယ်။အဖိုက်တိုင်းတော့ကျွန်တော် root က e7 ပဲထပ်သွားပါတော့ e7 လေးပဲသွားထားရမယ် f6 ထပ်တာလို့ရတယ် f6 ဒီလိုဒီလိုမျိုးက f6 တက်တာကောင်းတယ်ပေါ့ f6 တက်လာလို့ဆိုရင်ကျွန်တော်ရဲ့ဒီ king side က pawn structure ကြီးကပြတ်သွားမှာအဲ့ဒါသူကမတက်လို့ဆိုရင်ကျွန်တော်နောက်လိုက်ကျကျွန်တော်တက်မှာ f6 ဒီနေရာမှာသူက f6 တက်တာကောင်းတယ်ပေါ့ကျွန်တော်ကအဖြစ်ဆိုရင်ကျွန်တော် f6 တက်မှာ f6 တက်ပြီးတော့ဒီ pawn လေးစလုံးထိုးကြည့်ရတယ်ပေါ့ pawn လုံးထိုးကြည့်လိုက်တဲ့အတွက်ဘာရပါလဲဆိုလို့ဆိုရင်အော်ကျွန်တော်စားလိုက်မယ်ဆိုလို့ဆိုရင်တော့ night က f5 ဒီဝင်လာလို့ရတယ်ပြီးရင်ကြာရေးကပွင့်သွားမှာပေါ့အမှန်ကတူကဒီမှာတက်လာလို့ဆိုရင်ကျွန်တော်စားမှာမဟုတ်ကြောက်ရထားလေး easy လေးပြန်နေထားမယ်အဲသူအကယ်သူစားလို့ဆိုရင်ကျွန်တော် night ကို g6 လေးပြန်ခုံလာလိုက်မယ်ပေါ့အဲကျွန်တော်ပြောမှုသလိုပဲအဲကိုယ့်နေမီထဲမှာတစ်ခါတလေကြတော့ပေါ့အများတန်းတော့မဟုတ်ဘူးတစ်ခါတလေကြတော့အဲကိုပွန်းတွေရှိရာထက်စားလို့ဆိုရင်သူပွန်းရှိလို့ဆိုရင်လည်းကိုတွက်နည်းနည်းလေးပို့ပြီးတော့ save ဖြစ်ပါတယ်အဲကျွန်တော်ဒီမှာတော့ offset သူမတက်တော့ကြောက်ကျွန်တော် offset လေးတက်လိုက်ပေါ့နော်ဒါတော့သူကမတက်လာဘူးမတက်တော့ကြောက်ကျွန်တော် offset တက်ပြီပေါ့G4 တွေပါလို့ထပ်တော့လိုက်တော့လိုက်လာနိုင်တယ်ဒါကြောင့်နောက်လည်းကြာရင်တော့ကျွန်တော် night က D6 ကိုသွားမယ်ပြီးကျွန်တော် night E4 လေးသွားမယ်ပေါ့အဲဒီလိုပုံစံလေးနဲ့ကျွန်တော် night ကိုလှည့်ကစားသွားပါဘောနော်ခုနကကျွန်တော် night က B8 ကနေပြီးတော့ဘာကြီးလို့လုံးလိုက်လားဒါကြီးကြတယ်ဒါကြီးကြတယ်များတာပေါ့စားလို့ဆိုရင်သူကဒီကကျွန်တော်ခွမယ်ပေါ့နော်စားရင်သူကခွမယ်အဲ့ကျွန်တော်ဒီမှာဒါသားစားပြီဗျာရှုပ်တယ်အဲ့ကြဒါထပ်သားစားမယ်ဗျာပြီးကျွန်တော်ဒီ R5 လေးစားလိုက်မယ်ဆိုရင်မလုပ်မလား R5 စားလိုက်လို့ဆိုရင်ဒီမလုပ်မလဲပေါ့အဲ G7 စားတယ်တဲ့ Okay G7 စားတယ်ဆိုရင်အဲ့ရကောင်းပါမလားအဲ့လိုရဟုတ်လို့လားအဲ့လိုရဟုတ်လို့လားအာဒါဆိုရင်ကျွန်တော်ကကျွန်တော်ဘာလို့လို့ရနိုင်မလဲပေါ့နော်တော်ကျွန်တော်ထပ်ပြီးတော့စားမှာစားမှာပေါ့နော်ထပ်ပြီးတော့စားမဲ့တဘောတော့တွေ့တော့တွေ့ရတယ်အဲ့ဒါပဲတော့ချက်ပေါ့ဗျာဟာတော့ချက်ပြီပေါ့တော့ကင်းပြည့်တယ်ကင်းပြည့်တဲ့အခါမှာကျွန်တော်ထပ်ပြီးတော့အဲ B3 စားကြယ်စားလို့ရတယ် B3
between my sabe and it and a gadima. Nightly where the shack, young cone alive, daddy name was over my school. Take only that another border jar. I decent. So nightly go, I did float on a bottle, so I go, I did float on me. The data tassar, what? Dava tassar. Okay. So, 9 chem is a digging the ago bilumia, the donga bilumia, idrile malala bono. Idrila the dragoine, siwanga chagodishi. When siwan chagodishi. A quincy one chagodishi. At all, idri domala. ကိုင်းနဲ့ချက်ပြီးအဲ့ဒါဒီလိုလေးလိုက်ဆိုင်တော့ရတော့ရတယ်ဘယ်လိုမျိုးလဲဆိုတော့ဥမာအပြင်ပေါ့နော်ကျွန်တော်ကိုင်းနဲ့ချက်ကိုင်းနဲ့ချက်ရင်တော့ကာမှာပဲမကာလို့မရဘူးပေါ့နော်ကာမှာကာဖို့ပဲများတယ်ပေါ့ကိုင်းနဲ့ချက်လို့ဆိုရင်အဲပြီးကျွန်တော်ဒီအရောက်ကောင်နဲ့ပြန်စားမယ်ဆိုတဲ့ idea အဲ့တော့ကျွန်တော်E3ကိုသွားခဲ့မယ်ဆိုရင်အဲတခြားစီကသူကိုယ်ရလဲG4တွေပဲလာပြီးတော့ချက်လို့ရအောင်နော်ကျွန်တော်ချိန်ချောက်လို့ရတယ်အဲ့တော့ဒီရမယ်ချက်တော့မပြောင်းရှင်းရမယ်ချက်တော့သူကိုင်းပဲသွားမလဲသူကင်းပဲသွားမလဲတစ်ချက်မယ်ပေါ့ ကိုင်းနဲ့တော့မကားတော့ဘူးနော်ကိုင်းနဲ့ကားလို့ဆိုရင်ကြတော့ကျွန်တော်ကနိုင်အီဖိုဝါထွက်ချက်မယ်ပေါ့နိုင်အီဖိုဝါထွက်ချက်မယ်နိုင်အီဖိုဝါထွက်ချက်တဲ့ခါကျရင်ကင်းကပြေးရမယ်ပေါ့နော်ကင်းပြေးတဲ့ခါကျကျွန်တော်ကွင်းချင်းစားပြီးတော့ကျွန်တော်ဟိုကောင်လေးတဆလို့ရတယ်စီ3တဆလို့ရတယ်အဲ့ဒီလိုကြီးလာတယ်တဲ့ဒီလိုကြီးလာတယ်ဆိုကျွန်တော်ကဒီမှာထပ်သွားချက်ရင်ကောင်းမလား ညာလေးနည်းနည်းစဉ်းစားစဉ်းစားရတယ်ဗောနော်ကျွန်တော်ဒီမှာအဲထက်သွားချက်ရင်ကောင်းမလားမချက်ပဲနေကောင်းမလားဗောကျွန်နိုင်အီဖိုးဆိုရင်သူကဘာလို့မလဲဗောနော်ကျွန်နိုင်အီဖိုးလေးပဲတော့ရပြီဆိုတယ်နိုင်အီဖိုးဗောနိုင်အီဖိုးကတော့သူ့ကိုကျွန်တော်ဒီကောင်လေးကိုစားမယ်ဗောနော်ဒီကောင်လေးကျွန်တော်လည်းကြာနိုင်နဲ့စားမယ်ဗော ကွင်းအီ3ပြန်လာတယ်ကွင်းအီ3အဲ့အဲ့ဒါဆိုသူမှားပြီအဲ့ဒါဆိုသူမှားသွားပြီဗောနော်အဲ့ဒါရွှေအဲ့ရွှေကမှားသွားအဲ့ဒါကြတော့ဒီအောက်ကချက်ပြီးတော့ကျွန်တော်90ဒီဝင်လေးချက်လဲလဲဆိုရင်ကျွန်တော်ကွင်းရပြီဗောအဲ့ဒါသူမှားသွားဗောနော်ဒီတော့ဘလန်နာဖြစ်သွားပြီအဲ့ကြတော့ဒီအချက်လဲလဲဆိုရင်ကွင်းရပြီဗော Okay, then 9 wipe, not the way 9 wipe. At all. The way and another job, then I'm reading a Tongshian and Shiguro Yau Live, or not? Okay. So, generally, beyond my bow, man.
โอเคอะแล้วเสร็จจนဒီมาถัดပြီးတော့ကြည့်တဲ့အခါကျတော့အဲ့တော့ကျွန်တော်မထူးပါဘူးကျွန်တော်တပွဲထပ်ပြီးတော့ကစားလိုက်ပါမယ်အဲ့တော့ကျွန်တော်နောက်တပွဲထပ်ပြီးတော့ရှားလိုက်ပြီဗျာโอเคလက်ရှိ1808ပေါ့เนาะโอเคအဲ့ဒီဘယ်လိမြန်မြန်တက်အဆုံးတက်လိုက်မှာโอเคကျွန်တော် D4 အဲ့တော့ဒီနေ့ကျွန်တော်၄ပွဲကစားတာပေါ့၄ပွဲကစားတာကျွန်တော် +7 ပဲတက်နေရပေါ့ D4 D5 C4 စားတော့ကျွန်တော် Knight C3 ပဲပေါ့ Knight C3 တော့ Bishop F5 ဆိုကျွန်တော် E4 တက်လို့ရပါဘောเนาะကျွန်တော် E4 တက်ဒီဘက်ကဘီရှပ် C4 လေးစားလို့ရပါတယ်။ Knight F3 ပဲပြန်ခုံသွားမယ်။ပုံမှန် development လေးပဲပေါ့နော်ကျွန်တော်။ပုံမှန် development လေးပဲကျွန်တော်လုပ်တယ်။ပြီးတော့ကျွန်တော်ကဒီမှာဆိုရင်တို့ကနောက်လည်းကြာကျွန်တော်ဒါစားမယ်ဆိုပြီးတော့မြင်းစားပြီးတော့ကျွန်တော်ရဲ့ဒီပုံလေးကိုစားမယ်ပေါ့နော်။အဲ့တော့ကျွန်တော်ကဒါကိုကျွန်တော်ဘယ်လိုလုပ်ရလဲ။ကျွန်တော်ဘီရှပ် D3 တော့ပြန်သွားလို့ရတော့ရတယ်။ကျွန်ဒီမှာchecklist နဲ့သူက night night ကာလာမှာပေါ့နော် night ကာလာမှာအဲ့တော့ပြေးလို့ဆိုရင်လည်းသူကဒါစားကြီးဖြစ်သွားမှာပေါ့နော်အဲ့တော့ပြေးရလဲမကောင်းတော့ကောင်းအဲ့ကျွန်တော်ဒီမှာပါလို့ရင်ကောင်းမလဲဆိုတော့ queen e2 လေးပဲတွားထားလိုက်မယ်ဗျာ queen e2 လေးပဲ queen e2 လေးပဲတွားထားလိုက်မယ်ဒါဒီ e4 လေးကိုပြန်ပြီးတော့ကယ်ထားပါတော့ e4 လေးပြန်ကယ်ထားတယ်အဲ့တော့ e4 ထပ်ပြီးတော့ချိန်နေပေါ့ e4 ထပ်ချိန်နေအခါကျတော့လည်းကျွန်တော်ကမလုပ်ကြတော့မှလည်းဒါစရိုက် pressure တွေပြီးနေပေါ့နော် e4 pressure ပြီးတော့ကျွန်တော် bishop g5 ထွက်လို့ရတယ်ပေါ့နော် bishop g5 လေးထွက်ထားလိုက်အဲ့ဒါတော့ကျွန်တော် castle လေးလောက်လိုက်ပြီပေါ့ castle လေးလောက်လိုက်ပြီโอเคแล้วเราจะ SMB ว่าอยู่เราปอนสตรัคเจอร์ก้าวมีนอกจากจะเราบาลองอ่ะเราจะ A3 เนี่ยมาวนออกมาเนาะดิบิชอปจะตัวช่องเนี่ยช่องพี่แล้วเราดิกองซ้ําแม้ป่ะเนาะแต่ดานี้ก็ซ้ําจริงดิอะคุณน่ะเรา E5 ตัดเลยยาป่ะเนเน่ลีลอว่าป่ะเนาะ E5 ตัด E5 ตัดเลยยาเราลอว่าเนี่ยลอว่าเลยแล้วเราดิมา E5 ตัดเลยรอยาป่ะเนาะ E5 ตัดโอเคตัดไปป่ะ E5 ตัดไป E5 ตัดอยู่ป่ะตัวบาลองมั้ยแหละป่ะตุ้มยิ้มเบลตั้วมาเลยป่ะเนาะโอเคฮอบี้ไอ้เนาะဒီมาတော့ဒါတော့ तू อ่ะနိုင်ွားပြီป่ะเนาะဒါยินซ้าတယ်တဲ့ดายินซ่าတော့ดายินซ่าတော့ကျွန်တော်ဒါပဲซ่าပါဗျာဒါပဲซ่าမယ်အဲ့တော့ဒီ95ကိုရင်ကျွန်တော်ซ่ามาซ่าပြီးွားကျွန်တော် e6 ထပ်တက်มา95ကိုရင်ซ่าလိုက်มาဗောနော်ซ่าပြီးရင်ကျွန်တော် e6 တက်လိုက်ဒါ night e4 သွားတယ်ဗျာ night e4 သွားဆိုရင်ကျွန်တော်ဒီမှာ night က h4 လေးသွားထားလိုက်မယ်ကျွန်တော် night night h4 သွားလဲရတယ်အဲ့တော့ဒီ c3 လေးလာချိန်တာဗောနော်လက်ရှိမှာC3 လည်းချိန်ထားတယ်ကျွန်တော်ဒီ bishop လည်းချိန်ထားတယ်ပေါ့အဲ့တော့အဲ့တော့ queen e3 နဲ့ပဲတစ်ချက်ကယ်ထားလိုက်မယ် queen e3 နဲ့ပဲတစ်ချက်ကယ်ထားလိုက်မယ်ပေါ့နှစ်ကောင်လောက်ကယ်ထားလိုက်ပေါ့နော်အဲ့ဒါ B ဝိုင်း B နာကြ9 H4 လေးသွားမယ်။ဒါစားတာစားပေါ့။အခုနကကျွန်တော် sorry တဲ့ကြပင်လေးတစ်ခု miss သွားတယ်ပေါ့နော်တွဲသွားတယ်အဲ့ဒါ9H4 ကနေပြီးတော့ G6 ကိုစားမယ် G6 ကပြချော့စားမယ်ပြီးတော့ဆိုရင်ကျွန်တော်ဒီ E4 night ကိုစားမယ်ပေါ့အဲ့တော့သူကလက်ရှိမှာတော့သူကကောင်းတာကတော့ဘာပဲကောင်းလဲဆိုတော့လေအဲ့ဒါလည်းပဲစားရမှာပဲပေါ့နော်ဒါပဲစားရမှာပဲဒါစားတဲ့အခါကျရင်ကျွန်တော်ကဒီမှာသူရဲ့ဒါကောင်လေးပဲစားထားလိုက်ပြန်စားထားလိုက်မယ် night လေးပဲပြန်စားထားလိုက်မယ်ပေါ့
တော့ကျွန်တော်ရဲ့နားကျွန်တော်ရဲ့ပစ္စည်းကိုပြန်ချိန်တယ်အဲ့ဒါကြီးကတော့အဲ့လိုညချိန်နေပါတော့ချိန်တော့လေကျွန်တော်ကပစ္စည်းနဲ့ဒီကောင်လေးရှင်းလာလိုက်တော့မယ်ဒါလေးရှင်းလာလိုက်တော့မယ်ဒါရှင်းပြီကျွန်တော်ပစ္စည်းကဒီနေရာမှာပဲသွားလို့ရတယ်ဆိုရင်ကျွန်တော်ဒီမှာပစ္စည်းအဲဒီ3လေးသွားထားလဲရတယ်ဗောနောပစ္စည်းဒီ3သွားပြီးတော့ကစားမယ်ဆိုလဲရတယ်အဲ့ဒီလိုစားဟာဒီလိုစားတယ်အဲ့လိုကြီးအဖိုင်ဖောက်ထားတော့ဒါကြီးကဝိတော့ဖြစ်သွားတယ်အဲ့ဒါကြီးအာနယ်ဝါတယ်ဗောနောအဲ့ဒါကြီးအာနယ်ဝါတယ်ก็อดิก็တော့ fine ป้วนจินซอนเนี่ยซ่าล่ะป่ะแล้วสรุปเบชอก็ B3 นี่มาเป็น2อ่ะป่ะเบช B3 นี่มาเป็นณีท้ามั้ยป่ะแล้วเจอ group play ก็เปลี่ยนพี่แล้วตัวเนี่ยก็เจอชิงทุ่งไล่แล้วย่าတော့ย่าเลยป่ะด่าอยู่ชิงทุ่งไล่แล้วย่าเลยมาเจอ Night of 4นี่มาแล้ววนออกวนลามั้ยชิงทุ่งไล่เนาะตัวดีกว่านี้ก็တော့အားနေပေါ်တော့အဖြစ်တော့မကြံတော့မကြံခဲ့ပဲနေမယ်ပေါ့နော်အဲ့ချုပ်ပါကျရှင်းထုတ်လိုက်မယ်ရှုပ်တယ်ရှင်းထုတ်လိုက်မယ်ရှင်းတော့ E6 က E5 ကပေါ်နေတာ pass ပေါ်တလုံးဖြစ်သွားပြီပေါ့ဒီမှာအဲ့ pass ပေါ်နေတာကျွန်တော်အလုပ်လုပ်မယ်ပေါ့နော်ဒါဒီမှာ pass ပေါ်တလုံးဖြစ်သွားပြီခကြီးကအဒါလာတယ်ဒါလာတဲ့ခါကျရင်ကျွန်တော်ကဒီမှာအဲကြေထားလေး E3 လေးတစ်ချက်တင်တော့တင်ထားလိုက်မယ် Rafa တဲ့ကွင်းကြီး4လေးပဲထားထားလိုက်အဲ့ဒါလေးလာတယ်ကျွန်တော်ချိန်တယ်ဗောနောကျွန်တော်ချိန်တော့လဲကျွန်တော်ဒီမှာ F3 လေးတစ်ချက်တက်ထားလိုက်ဗောနော F3 လေးပြီးတော့ကျွန်တော်ရထားကိုကျွန်တော်ထပ်ပြီးတော့ activate လုပ်မယ်ဗောဒီဘက်ကို activate လုပ်မယ် Okay ဒါဆိုကျွန်တော်ကဘာလို့လုပ်ရနိုင်မလဲဆိုတော့ဘာလို့လုပ်ရနိုင်မလဲအဲ့ဒီ gain site ကဘာမှတိတ်ပြီးတော့ advantage မရနိုင်ဘူးပေါ့နော် advantage မရနိုင်အသာသေးမရနိုင်ဘူးအသာသေးမရနိုင်တဲ့အကြောင်းကျွန်တော်ဒီမှာ gain site ကိုနည်းနည်းလေးလှုပ်ရှားရမယ်ထင်တယ်ပေါ့နော်အဲ့ကြောင့်ဒီမှာကျွန်တော် root လေးကိုကျွန်တော် c1 လေးတောထားလိုက်မယ်ဒီတော့ root c1 တောထားတဲ့အကြောင်းရင်းကတော့ကျွန်တော် c5 ကပွင့်ရအောင်ပါပေါ့နော် c5 ပွင့်အောင်ပါသူကလည်းအဲ့ဒါတတ်တယ်ပေါ့တတ်တယ်ဆိုတော့အဲ့ကြောင့်ဒီမှာ queen လေးတစ်ချက်တောထားလိုက်မယ်ကွင်းဆောင်ပြီးတော့ကျွင်း EY တွေပါပြီးပြန်ပြီးတော့ join မယ်ပေါ့နော်ဒါဒီဘက်ကိုပြန်လာမယ်ပေါ့အဲသူစားရတော့ကျွန်တော်ဒီမှာဒါလေးစားလိုက်မယ်ကျွန်တော် after ဒီထားဖြစ်တဲ့တော့ကျွန်တော်ရဲ့ဒီပေါင်းကဟိုလုံကြုံသွားတယ်ပေါ့နော်အဲတော့ကျရထားတွေကကောင်းကောင်းမွန်သွားလို့ရတယ် active ဖြစ်ဖြစ်နဲ့ over ဒီပဲအကုန်သွားလို့ရတယ်ပေါ့အဲတော့ rough full လာတယ်ပေါ့အရက်ဖို့ကြီးလာတယ်ဟုတ်တယ်အဲ့ဒါတစ်ချက်လဲသွားပြန်ပြီအရက်ဖို့လာလို့ရပါတယ်ဗောနော်ရက်ဖို့လာလို့ရပါတယ်โอเคရက်ဖို့လာတော့လဲဒါပေါ့ဗျာကျွန်တော်ကကျွန်တော်ကွင်းကိုပဲလာထားမယ်မသိတော့ကွင်း G5 ပို့လိုက်ပြီဗျာဆိုတော့အဲ့ကြာအဒီ4ပွင့်ကြီးကြာပြီဗောနော်တတ်တတ်မယ်မကောင်းတာမကောင်းတာကျွန်တော်မှားတာဒီ4ပွင့်ကြီးကြာပြီโอเคတော့ကြာဒီမှာပြန်သွားပေါ့အဲ့ဒါကြာဒီ4ပွင့်လေးကြာသွားပေါ့โอเคကြာ H3 လေးတစ်ချက်တော့ဖောက်တော့ဖောက်ထားလာမယ်လမ်းလေးဖွင့်အောင်ပဲပေါ့နော်ကြပေါ်နေသလုံးကြာသွားအဲ့မှားသွားဘူးနော်ကျွန်တော် queen က h4 သွားလိုက်ကြမှားရပေါ့ rook က4ကြီးလာသွားတော့ပြကျွန်တော်လည်းကြာတာကျွန်တော်ရထားကဒီမှာသွားမယ်ပေါ့နော်ကျွန်တော် rook c 7သွားမယ်ပေါ့ rook c 7တိုင်း second 7 round ဝင်မယ်ပြကျွန်တော်ရထားတွေထပ်မယ်ပေါ့ရထားတွေထပ်ပြီးတော့7 round ကနေပြီးတော့အလုပ်လုပ်မယ်ပေါ့ okay d4 များတတ်ချင်လာလားမသိရူစီ7တော့ရပြီ။ဘာမှတော့ပြဿနာတော့မရှိဘူး။
ဟုတ်တယ်ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်ဒါလေးပဲပြန်သွားပေါ့ဆက်ထတ်တာပေါ့နော်ထတ်တာကျွန်တော် coin f2 လေးနဲ့ထိန်းတော့ထိန်းလာလိုက်မယ်တစ်ချက် coin f2 နဲ့ထိန်းထားမယ်အဲပြီးရင်ကျွန်တော်ဒီမှာ a2 ပုံးလေးနဲ့ထိန်းထားတယ်ပြီးတော့ a7 ကိုစားမယ်ဆိုပြီးတော့လည်းချိန်ချောက်ထားတယ်အဲကျွန်တော်တော့ root d4 root d4 တော့လာလို့မရဘူးပေါ့နော် root d4 လာလို့မရအောင်အဲ့တော့မရှိမလဲပေါ့တော့ကျွန်တော်ဟို A2 ကိုပြန်ပြီးတော့စားကျင်တယ်တော့ A7 လေးလည်းပြန်ကယ်ထားတယ်ပေါ့ဒီရှုပ်ကလည်းမဆိုးဘူးပြအကောင်းတယ်ဗျဒီရှုပ်ကလည်းကောင်းတယ်ဗျဒီစုပ်ကောင်းတော့နည်းနည်းလေးတိုင်တော့ပတ်သွားတယ်။ Queen E3 ပေါ့ဗျာကျွန်တော်လည်းတွေ့ရဒီကောင်ကိုပြန်စားမယ်အချိန်ရမှာပေါ့။အဲ A2 ကိုစားမှာလားပေါ့ A2 ကိုစားရင်ကျွန်တော်လည်းဒီကောင်လေးစားမှာပေါ့ဒါပေမဲ့မตายရဘူးပေါ့နော်ဒီဘက်ကအဲသူ့မှာ connected pass ပေါ့နှလုံးကြံခဲ့တာကြီးရကျွန်တော်တို့အခြေအနေမကောင်းဘူးပေါ့နော်အဲ့ဒါကြီးအဲ့ဒါကြီးကျွန်တော်မကောင်းဘူးပေါ့အဲ့ဒါမตายရဘူးပေါ့တော့ပြန်ကြည့်တယ်ဗျ။ပြန်ကြည့်တော့ကျွန်တော်ထပ်ချိန်မှာပေါ့။အဲဒါတကားလေးပြန်ပြီးတော့ထပ်ချိန်မှာပေါ့။အဲဒါဗာကျွန်တော် A2 ပုံးကကျွန်တော်ကြည့်လို့မရဘူးဖြစ်နေ။အဲဒါတော့အဲတော့ဒါဆိုရင်တော့ကျွန်တော်ဒီမှာစားစားအဲတော့စားစားဆိုရင်တော့ဒီ E5 ကပုံးလေးပါထပ်စားပါတော့။ E5 ကပုံးစားလို့ဆိုရင်အဲကျွန်တော်က G6 ကပုံးလေးတော့ပြန်တော့စားလို့တော့ရတယ်။အဲ့ဒါဒီမှာပေါ့နော်ကျွန်တော်ဒါစားလို့ဆိုရင်သူက root နဲ့ပြန်စား root နဲ့ပြန်စားကျွန်တော် queen နဲ့ပြန်စား queen နဲ့ပြန်စားတဲ့အခါမှာအာကျွန်တော်က g6 ကိုစားလို့ရတယ်ပေါ့ queen နဲ့စားတော့ e5 ကိုစားရင်အာ e5 ကိုစားရင်ကျွန်တော်ကသူ check လုပ်လို့ရတယ် check လုပ်ပြီးတော့ကျွန်တော်ဒီ queen က8 round ဝင်လို့ရတယ်ပေါ့အဲ့မှာတစ်ချက်ရှိတာသူကလည်းကျွန်တော် checkmate ပြန်လုပ်လို့ရတယ်အဲ့ဒါကြီးကပြဿနာဖြစ်နေဘယင်မလုံးတဲ့အနေထားကြီးကပြဿနာဖြစ်နေပေါ့အဲကျွန်တော်တော့လည်းမလွယ်ကူပေါ့နော်တော့မလွယ်ကူတကယ်မလွယ်ကူဖြစ်နေဒီထိုင်ရမလွယ်ကူโอเคအဲ့တော့စားရကောင်မစားရကောင်စဉ်းစားကြဒါစားလို့ဆိုရင်တော့ပြန်စားမှာစားကြဒါစားစားကြတော့ E5 ကိုစားမှာဗျာE5 ကိုစားကကျွန်တော်အောက်ကချက်အောက်ကချက်လို့ဆိုရင်အဲသူကအဲသူကင်းက A7 ပြေးမယ်ပေါ့ A7 ပြေးလို့ဆိုရင်ပြီးသွားကျွန်တော်ကင်း D8 သွားလို့ဆိုရင်လည်းသူကကျွန်တော်ဒီအောက်ကချက်အဲချက်တဲ့အခါကျကျွန်တော်ကင်းက D8 သွားလို့ဆိုရင်ကျွန်တော် Queen နဲ့ E1 ကချက်ရင်မိတ်တယ်ပေါ့ Queen E1 ချက်ရင်မိတ်တယ်ပေါ့နော်ဒါမှမပေးဘူးပြကျွန်တော် F4 လေးတက်ထားလိုက်အောင်တိတ်မကောင်းပါတော့တိတ်မကောင်းလို့ကျွန်တော်မစားတော့ပေါ့ဒီ D3 ဘုံလေးကလည်းကျွန်တော်အန်ဒီရယ်ပဲဒီဘက်ကနှစ်ကောင်ကလည်းဟိုကျွန်တော်ကန်ဆာပဲပေါ့နော်ဘယ်လိုမှအဆင်မပြေဘူးပေါ့တရားကြီးကအဲ့ဘယ်အဲ့ဒီပြဿနာဘယ်ကစသွားလဲဆိုတော့ကျွန်တော်အဲ့ခုနတော့က D4 ဘုံလေးကျူးလိုက်တဲ့နေရာနေစသွားတာဒီ D4 ဘုံလေးပါသွားတဲ့နေရာနေစပြီးတော့ကျွန်တော်နေရောပေါ့အဲ့မတိုင်ခင်ကကစားရတာကျွန်တော်ကနည်းနည်းအဆင်ပြေနေရဲ့အဲ့မှာဒီ4ပုံးလေးပြေးလိုက်တဲ့ချိန်မှာအဆောက်ပြီးတော့တိုင်ပတ်တာပဲဒီ4ပုံးလေးပြေးလိုက်တာအဲ့တော့ကျွန်တော်အခုစားမလားဆိုပြီးတော့ထပ်ပြီးတော့မေးခွန်းတော့ထုတ်တော့ထုတ်ထားရဲ့ပေါ့ကျွန်တော် F4 လေးပြန်ပြီးတော့ကယ်ထားတယ်ဘာလို့လဲဆိုတော့ခုနကပြောလို့ပေါ့နော်ကျွန်တော်တော်တော်စားတော့ထပ်လဲတယ်ဗျတော်လဲတယ်တော်လဲတယ်တော်လဲတယ်ပေါ့โอเคတော့ကျွန်တော် queen ကိုကျွန်တော်ဒီနားလေးတော့ထားလိုက်မယ် queen c3 ကျွန်တော်အချိန်ရလေနည်းနည်းလေးဟိုမြင်မြန်လေးရှင်းဖို့တော့လိုတယ်ပေါ့နော်
အဲ့တော့ခတ်တော့ခတ်တယ်ပေါ့ဒါအဲ့တော့ကင်းမှာကြိုပြီးရှောင်ထားလိုက်ပြီမိုက်တယ်ကင်းမှာကြိုရှောင်ထားလိုက်ပြီပေါ့နော်ကင်းမှာကြိုရှောင်ထားလိုက်တယ်အဲ့ကလောက်ထိအကုန်တိနေကျွန်တော်ဗာသွားလုပ်ကြတော့မှာအကုန်တိအကုန်နားလည်နေဘာမှလုပ်လို့မရတော့ပေါ့နော်အဲ့တော့ကျွန်တော်ဒီမှာအဲ့တဲ့ဂျီဖိုးလိုက်တက်ပြီပါအဲ့ဒါပါဆက်လို့မလဲပေါ့အချိန်ရတာကျတော့200လောက်ကကျတော့နည်းနေပြီပေါ့နော်အချိန်က200လောက်နည်းနေပြီတဲ့ကွင်းရလဲအီးစစ်မှာထိုင်ထားတော့ကျပုန်းနေရတဲ့ဆက်ပြီးတော့တက်လို့မရဘူးပုန်းနေရလဲ break ဖြစ်နေရပေါ့နော်ပုန်းနေရလဲဟိုတားခံထားရတယ်လို့ဖြစ်နေရပေါ့โอเคแล้วเนี่ย B5 ตัดเลยครับ B5 ตัดเลยครับ B5 ตัดတော့ကျွန်တော်ကဒီမှာဗတ်ဆက်လွတ်လွတ်ရမှာကြာကွင်းလေးသွားမှာကြာအာကျွန်တော်ဒီကချက်လွတ်ရတယ်အရထားချင်းလဲတယ်ဗျအရထားချင်းလဲတယ်တဲ့အဲ့ကျရထားကြွေးတာဗောနော်ရထားကြွေးတာရထားကျွေးမယ်ရထားကျွေးတာကဘာလို့ကျွေးရလဲကျဒီပွန်စားလို့ဆိုရင်အာဒီပွန်စားလို့မြင်တာ sorry ကျဒီမှာကျွေးတယ်ကျွေးတော့စားပါဗျာကျွေးတော့စားမှာပေါ့အဲဒါလည်းထပ်စားမှာပဲဟုတ်တယ်အဲကျဒီမှာကင်းကပြေးရမှာပေါ့နော်တောက်ချောက်လိုက်လာမှာပေါ့ကြည့်ပါဗျာကျွန်တော်လွတ်အောင်ပြရမှာကျွန်တော်ပြရမလုံးတော့လွတ်အောင်ပြရမှာပဲအဆုံးထိပြရမှာပေါ့အာချက်ွက်မကြမ်းတော့ဘူးဗျာပြင်းပြင်းနဲ့ဒီမှာချက်ွက်မရှိတော့အာချက်ွက်မရှိတော့ရင်တော့ဒါမစိုးဘောနော်ကျွန်တော်ကောင်းတယ်ပေါ့ချက်ွက်မရှိတော့လားအာဒါထပ်ပြီးတော့ချက်မယ်ဟိုချက်အောင်မယ်တဲ့ဟိုဘက်ကနေပြီးတော့အာချက်ချင်နေသေးတယ်အဲ့ဒါဆိုးရပါ့မလားချက်ချင်နေသေးတယ်ကျွန်တော်လည်းလောက်အောင်ပြီးချက်တော့ချက်လို့ဆိုရင်လည်းကျွန်တော်ပြန်ကာကွက်ကြီးကျန်တယ်ပေါ့နော်ဒါချက်လို့ဆိုရင်အဲ့ကွင်းကြီးကပြန်ကာကွက်ကြီးကျန်တယ်ချက်ချက်ဆိုရင်ကာကွက်ကြံနေပြီကာကွက်ကြံကြဘာမှလုပ်လို့မရအောင်ပြင်းကင်းပြီးလို့ဆိုရင်တော့တရားချက်ပြင်းအဲ့ရပြတော့ပြေးပြီပြေးထားအောင်မယ်ဗျာပြေးထားအောင်မယ်ကြပြဆက်ကြတရားပြလာမယ်အပေါ်ဝင်နေဆိုရင်ကျွန်တော်ချက်မိတ်ဖြစ်မှာပေါ့နော်D5 ကကိုညာအိုင်နာအိုင်ကိုညာအိုင်နာမကြီးကတော်တော်ကောင်းတာဗျာဘာမှလုပ်လို့မရဘူးပြင်ဒီကိုညာအိုင်နာမှာဘာမှလုပ်လို့မရဘူးဒီဘက်ရောက်ပြာရှုပ်တာမရတော့ပါကြဒီဘက်ရှုပ်သွားပြီပေါ့နော်ဒါ3ဆက်ကမှကျွန်တော်မရတော့โอเคตาเราชมมาพี่โอเคไม่ไหวป่ะเนาะดีไปแล้วชมมาป่ะเนาะ30ตองจ๋าป่ะโอเคหอบพี่เอ้อเราเดี๋ยวมายัดเล็ดนี่ตัวเปลี่ยนไล่ป่ะเอามั้ยโอเค
ဟုတ်ပြီတော့ကျွန်တော်ထပ်တပွဲထပ်ပြီးတော့အဲရှာလိုက်ပါနော်ဒီဘက်ကျွန်တော်နောက်ဆုံးပဲပေါ့အဲကျွန်တော်ဒီနေ့ကစားတာအမားတွေဗလန်နာတွေများတယ်ပေါ့နော်အမားတွေဗလန်နာတွေများတယ်ဟုတ်ကဲ့ဟုတ်ပြီကျွန်တော်ဒီမှာတက်ပြီဗျာဒီဘက်ကလည်းပုံပြီး focus ထားပြီးကစားလို့ပေါ့နော်ကျွန်တော် message 3 okay ကျွန်တော်ဒီမှာ e4 လေးပဲတက်ထားမှာပေါ့ဒီဘက်တော့ကျွန်တော်လည်းပို့ပြီးတော့ focus ထားပြီးတော့ကစားမယ်ပေါ့နော်။ညချင်းမှကျပြန်ကဲထားတယ်ပြီးရင်ကျွန်တော်နားရကြကျွန်တော် e2 လေးထုတ်မယ်ပေါ့နော်။နား e2 ထုတ်မယ်ပြီးကျွန်တော် pixel e3 ထွက်မယ်ပြီးကျွန်တော် castling လုပ်ပြီးကစားမယ်ပေါ့။အဲ့ဒါ pixel ဒါလာလို့ကျွန်တော် die ကဒါပဲလောက်မှာပေါ့နော်။နား e2 လေးပဲထုတ်မယ်။အာအစိုးရဒီလာလာလုပ်တယ်ဗျ။ပြဿနာပဲ။နိုင်နေကောင်ပေါ့နော်။မဟုတ်ဆိုကျွန်တော် g3 လာလို့ဆိုရင်ကျွန်တော် queen h3 ဒီပါလာပြီးတော့ကျွန်တော် castling line တွေပါဖြတ်မှာဆိုလို့ဒီလိုပဲလုပ်လိုက်ပြီပေါ့โอเคကျတော့ဘာမှတော့လုပ်လို့မရဘူးเนาะကျတော့ကစင်းလုပ်ပြီโอเคဒါဘယ်ရှော့ကပြန်ပြီးတော့ဒီဘက်ကိုထွက်လာနိုင်ကြတော့ရှိရရှိရပါเนาะဘက်ကိုထွက်လာနိုင်မယ်โอเคဒါကျတော့ဘာလုပ်ရမလဲဆိုတော့ကျွန်တော် e5 တက်လို့ဆိုရင်သူနိုင်ကဘယ်သွားမလဲပေါ့ကျွန်တော် e5 တက်လို့ဆိုရင်ဒါပဲ d5 တက်ရော d5 တက်လို့ဆိုရင်အော်ဒါဒါစားလို့ရောရရပါနော်ကျွန်တော် e5 တက်လို့ဆိုရင်သူနိုင်ကဘယ်သွားမလဲโอเคကျွန်တော် e5 တက်ပြီဗျာပြီးကျွန်တော်နိုင်ကို e4 တွေပဲပို့လို့ရတယ်ပေါ့သူနိုင်က d5 လာလို့ဆိုရင်ကျွန်တော်စားလိုက်မယ်ပေါ့နော် knight d5 တွေပါစားလိုက်မယ်အဲ့တော့ night bay ကိုသွားမလဲကြည့်မယ်ပေါ့ဒီ night က d7 ကိုပြန်ပြီးတော့ဝင်သွားတယ်ပေါ့နော် d7 ဝင်လာကျွန် night ကိုကျွန်တော် e4 လေးပို့ထားလိုက်လို့ရကျွန် night e4 ပြီးတူ queen ကိုကျွန်တော်သွားဖမ်းလို့ရပါတယ်ပြီးတော့ g5 ဒီပိုင်းသွားဖမ်းလို့ရတယ်ပြီးတော့ g5 နဲ့တူ queen ကနည်းနည်းလေး mobility နည်းနေရဲ့ဟောတော့လေဟုတ်ခေတ္တတော့မဟုတ်ဘူးเนาะသူလည်းတိတယ်ပေါ့အဲ့ဒီလိုပေါ့အတိရဆိုတော့လဲကျွန်တော်ဒီမှာ d5 တက်တက်ပြီဗျာအဲ့တော့ e5 ကိုကျွေးခဲ့တယ်ဘာကြောင့်လဲဆိုတော့သူ့ဘီရင်ကစန္ဒာမှာပဲရှိနေသေးတယ်ပေါ့เนาะအဲ့တော့ကြောင့်ကျွန်တော်ဘိုးတစ်ခါတည်းနဲ့တန်းပြီးတော့ break လိုက်ပြီပေါ့เนาะကျွန်တော်ခွဲလိုက်ပြီပေါ့ကျွန်တော်ဒီမှာသာကျွန်တော်ရှောင်ပြီဒီဘက်ကိုရှောင်ပြီသူစားမှာလားပြေးမှာလားပြေးလို့လည်းမကောင်းဘူးစားလို့လည်းမကောင်းဘူးပေါ့เนาะပြေးမကောင်းစားမကောင်းနေပြောဖြစ်ပြီအဲ့တော့အဲ့ဒီဘာလို့မလဲထပ်ကြည့်မယ်ပေါ့အလက်ရှိမှာတော့မဆိုးမဆိုးပေါ့နော်ကျွန်တော်ဆင်းတော့ပြင်းနေရဲ့ကျွန်တော်စားတယ်ဗျစားတော့ကျွန်တော်ဒီနေရာမှာအဲဘေးချောင်းလည်းပြန်စားပါဗျဘေးချောင်းလည်းပြန်စားဆက်လည်းပြန်စားမယ်အနိုင်ထားတဲ့ဆိုရင်ကျွန်တော် easy နဲ့ထပ်ပြီးတော့ break လုပ်ပြီပေါ့နော်ကျွန်တော်ပြောသလိုပဲကျွန်တော်သူရဲ့ဟိုကင်းဒီစန္ဒာမှာပဲရှိသေးရဲ့အဲ့ဒါကြောင့်ကျွန်တော်ထပ်ပြီးတော့ဖြူခွဲပြီပေါ့နော်ထပ်ပြီးတော့ break လုပ်ပြီပေါ့ဆက်စားရတယ်ပေါ့စားရကျွန်တော်ဒီမှာ mission နဲ့ပြန်စားထားလိုက်ရတယ်ဒီလိုစပယ်လာဘယ်ဟာစားတာပိုကောင်းမလဲပေါ့နော်ကျွန်တော် mission နဲ့ပဲ mission နဲ့ပဲစားမှာပေါ့အဲ့ခါကျတော့ long castling လုပ်ပြီးပြီပေါ့နော် long castling လုပ်မှာပဲအာပြီး long castling လုပ်သွားပြီပေါ့ long castling လုပ်သွားပြီ long castling လုပ်သွားတော့ကျဒီမှာ a4 နဲ့တက်ဖြည့်မှာပေါ့ a4 နဲ့
A4 လေးတက်လိုက်ပြီအဲ့တော့ဒီညမှာသူချော်တာပဲကောင်းတယ်ဗောနော်သူမစားပဲနဲ့ပုံးလေးချော်ပြီးတော့တက်တာပဲကောင်းတယ်ဟုတ်တယ်ပုံမှန်အဲ့တိုင်းပဲတက်ကမှာပဲဗောနော်ဒီတိုင်းတဆားလက်ဆယ်လည်းမကောင်းအဲ့တော့ဒီညမှာကျွန်တော်ကA5 ဒီပါထပ်တက်ပြီးတော့ကျွေးပြီးတော့ file ဒီပါတွေဖောက်ပြီးကစားမယ်ဆိုတော့ကစားလို့တော့ရတယ်โอเคကျွန်တော်ထပ်ပြီးကျွေးလိုက်မယ်ဗျာ A5ပေါ်နေတဲ့လုံးကြွေးလိုက်ပါတော့ကျွန်တော်ဒီကတိုက်စစ်လိုချင်တယ်ပေါ့ကောတိုက်စစ်လိုချင်တယ်တော့ကျွန်တော်ပေါ်နေတဲ့လုံးချက်ကြွေးလိုက်တယ်စားမလားမစားတော့မစားဘူးအဟုတ်တယ်မစားဘူးမစားတဲ့အခါကျတော့ကျွန်တော်ကဘာလို့လုပ်ရနိုင်မလဲဆိုရင်အမစားရင်သူ queen ကဘယ်သွားလို့ရလဲဒီ queen ကဘယ်သွားလို့ရလဲပေါ့ဒီကွာကြာဥမာကြာ night f4 ခုံလိုက်မယ်ဆိုရင် night f4 ခုံလိုက်မယ်ဆိုဒီကွင်းကဒီ h5 တနေရသွားလို့ရတယ်ဗောနော် h5 သွားလို့ရတယ် h5 သွားလို့ရတဲ့အခါကျရင်ကျွန်တော်ဘယ်လိုမျိုးထပ်ပြီးတော့ဖမ်းလို့ရနိုင်မလဲအဲ့ကျွန်တော် bishop လည်းအောက်တော့အောက်နေဗောနော်ဒါ night f5 သွား night f5 သွားပြီးတော့ bishop f4 လေးသွားတော့ပိုကောင်းမယ်ထင်တယ်အ night f5 လေးသွားလိုက်မယ်9 5 down map ဒီ queen call လို့ဆိုရင်ကျွန်တော် bishop f4 လေးထပ်လာပါဘောနော်ကျွန်တော် bishop က development လိုအပ်နေပေါ့ development လိုအပ်တဲ့အကြောင်းကျွန်တော် bishop လေးထွက်ဖို့လိုပါတယ်အဲ့ဒါအကြောင်း bishop f4 လေးပဲလာပါတော့သူ queen ကိုတော့ဒီနေရာမှာမိစရာအကြောင်းတော့မရှိရောမရှိဘူးအဲ့ bishop f4 လေးပဲလာထားလိုက်တော့ bishop f4 အတိုက်စစ်တွေပေါ့နော်အတိုက်စစ်တွေတော့ချက်တော့ဆင်းတော့ဆင်းနေရဲ့လက်ရှိမှာကျွန်တော်တို့ဒီမှာလာပြီးတော့အဲချင်းချောက်ထားရဲပေါ့ချင်းချောက်ထားတော့ကျွန်တော်ဘာလို့လုပ်ရနိုင်မလဲကျွန်တော် bishop ကိုစားမယ်ဆိုပြီးချိန်ထားတယ်ပေါ့နော်အဲ့တော့ဆားမယ်ဆိုရင်ချိန်ရတယ်အဲ့တော့ကျွန်တော်ဒီနေရာမှာမင်းကပြေလို့ဆိုရင်ကျွန်တော် OI ဆားအောင်မယ်ပေါ့နော်ကျွန်တော်ရဲ့အဲ့ကိုင်းဆားအောင်ပေါ့ကျွန်တော်ရဲ့ OI ဆားပါမယ်တော့ဒီနေရာမှာဘာလို့ကောင်းမလဲလဲအပြင်နောက်မှာအလိုက်က discover check အဲ့နည်းနည်းလေးတော့ cut တော့ cut ဘာလို့လောက်အောင်မလုပ်ရလဲ check check ပေါ့အဲ့ဒါ9နဲ့ check လိုက်လို့ဆိုရင်ဘာလို့လဲ9နဲ့ check လိုက်မယ်ဗျာ9ကျွေးလိုက်မယ်အဲ့ကျွေးလိုက်လို့ဆိုရင်တော့ကျွန်တော်ကိုစားမှာပဲပေါ့စားမှာပဲပေါ့နော်စားမယ်စားလို့ဆိုရင်ကျွန်တော် queen နဲ့ဒီ set ကိုစားပြီးတော့ချက်မိတ်လုပ်မယ်ဆိုတော့ idea လေးပေါ့နော်ဒီ c7 ကချက်မိတ်လုပ်မယ်အဲ့ဒါ bishop b8 တော့သွားလို့ရတယ်ပေါ့နော် bishop b8 တော့သွားလို့ပြင်ကျင်ရတယ် bishop b8 သွားလဲကျွန်တော် bishop d7 စားပြီးတော့ဒီ queen ကို discover attack နဲ့ကျွန်တော်လုပ်လို့ရပါတော့မှကျွန်တော်ဒီ9နဲ့ကျွန်တော်ဒီ set ကတော့ချက်ပေါ့ဒီနေ့ဒီဆက်ကတော့ချက်လို့ဆိုရင်တော့ကျွန်တော်ကိုအဲစားတာရယ်မစားတာရယ်နှစ်ခုရှိရပါတော့စားလိုက်လို့ဆိုရင်ကျွန်တော်ကွင်းနဲ့ပြန်ပြီးတော့စားမယ်ကွင်းနဲ့ပြန်စားတဲ့အခါကျလို့ဆိုရင်ကွင်းနဲ့ပြန်စားတဲ့အခါကျလို့ဆိုရင်ဒီမှာကျွန်တော် C7 ချက်မိတ်ကြီးကျန်တယ်ပေါ့ C7 ချက်မိတ်ကိုတော့ gain ဖို့တော့ဆိုရင်ကျွန်တော် bishop b8 ပဲပြန်လာမှာ bishop b8 လာတဲ့အခါကျရင်ကျွန်တော်ကဒီ bishop d7 စားချက်ပြီးကျွန်တော်ဒီကွင်းကိုစားချက်ရှိရပေါ့ဒီကွင်းကိုပြန်စား discover attack နဲ့စားလို့ရတယ်ပေါ့နော်ဒါတကွက်ရှိရယ်အဲ့တော့ဘာလို့လဲကျွန်တော် 96 သွားတဲ့ခါမှာသူ game p8 ကိုပြေးလို့ဆိုရင်လည်းကျွန်တော်ကဘာလို့လုပ်ရလဲဆိုရင်ဒီ bishop u သွားစားလိုက်လို့ရတယ်ပေါ့ဒီ bishop u ရှင်းထုတ်လိုက်လို့ရတယ်အဲဒီ bishop ရှင်းလိုက်လို့ဆိုရင်ပြီးကျွန်တော် trap queen က d5 ဒီပါလေးဝင်နေလို့ရတယ်ပေါ့နော်ဒီလိုလေးသွားကစားလဲအဲမဆိုးတော့မဆိုးပေါ့ဒီ idea လေးလည်းမဆိုးတော့မဆိုးဘူးဒီ idea လေးလည်းဆိုးတော့မဆိုးပေါ့ဟုတ်ကဲ့ကျွန်တော် 90 channel ချက်ယူလာ
အစားရတယ်ပေါ့နော်စားတော့ကျွန်တော်ကကွင်းထဲပြန်ထွက်စားမှာပေါ့ကွင်းထဲစားတဲ့ခါကျကျဒီမှာချက်မြေကြီးကြာအဲ့ခုနကကျွန်တော်ပြောတယ်ကျွန်တော်ရဲ့အကွက်ထဲကိုသူဝင်လာတာပဲပေါ့နော်တကယ်တမ်းတော့တကယ်တော့သူကျွန်တော်အကွက်ထဲကိုဝင်လာတာပါပဲမခံနိုင်ပါဘူးသူလည်းအော်လလပါပါချက်မြေကြီးပါများရှိမလားအော်လလပါပါချက်မြေကြီးများရှိမလားဆိုပြီးရှာကြည့်အာရှိတယ်လှတယ်ဟုတ်တယ်မိတ်ရောပြီကျွန်တော်အစားအဲဒီမှာမိတ်ပြီလှတယ်အဲ့ကျွန်တော်ဒီမှာအစားအသွေးထားတာကြဒီလိုစားမယ်စားရတာသူပြန်စားရကျွန်တော်ကွင်းနဲ့အဲစားမယ်ပေါ့နော်အခုကျွန်တော်တွေ့သွားတာကကျွန်တော်ကွင်းနဲ့ဘေးကိုသွားစားပြာကွင်းနဲ့ဘေးကိုစားတဲ့ခါကျရင်သူကဒီမြင်းနဲ့စားလို့မြတ်ဒီဆက်ဘက်ကမြင်းနဲ့စားလို့မြတ်ဒီဒီကောင်းနဲ့ပဲစားအောင်အဲ့ကသူ့ကင်းကြီးကလုံးဝ trap ဖြစ်နေ totally trap ပဲပေါ့နော်အဲ့ခါကျမှကျွန်တော်က night နဲ့ e7 ကချက်လိုက်တဲ့ဆိုင်ချက်မိတ်ဖြစ်ပြီပေါ့နော်အဲ့ကျွန်တော်အဲ့လိုသွားစားရတယ်အဲ့လိုမျိုးချက်မိတ်လို့ရတယ်ဒါမှမဟုတ်လည်းကျွန်တော် night e7 နဲ့သွားချက်ပြီးတော့မှကျွန်တော်ကွင်းနဲ့ဘေးကိုသွားစားချက်လည်းမိတ်တယ်ပေါ့ညောင်းသူတို့လည်းမိတ်တယ်ကျွန်တော်ရဲ့ tactics တစ်ခုကလာသွားတယ်ပေါ့နော်ကြက်တက်ချက်ပေါ့ဗျာအလှလေးပဲချက်မိတ်လို့တော့မယ်ချက်ဒါစားရင်ကျွန်တော် 9 နဲ့ချက်လိုက်လို့ချက်မိတ်ပဲပေါ့နော် okay ဟုတ်ပြီ okay ဒါဆိုကျွန်တော်ဒီမှာချက်မိတ်နဲ့အနိုင်ရသွားပြီပေါ့အဒီ tactics လေးကတော့မိုက်သွားတယ်ပေါ့နော် okay ဟုတ်ပြီအဲ့ကျွန်တော်ဒီနေ့ဒီပွဲလေးရတော့ဒီနေ့ကျွန်တော်ကစားတာပွဲလေးတော်တော်များပါတယ်၅ပွဲ၆ပွဲလောက်တော့ရှိပါတယ်ပေါ့နော် okay အဲ့ကြဒီမှာရက်လက်လေးပြောင်းလိုက်အောင်မယ်အဲလက်ရှိတော့ကျွန်တော်ဒီနေ့ကစားတာတော့တိတ်ပြီးတော့ plus တော့မထွက်လိုက်ပါဘူးပေါ့နော်ကျွန်တော်၂ပွဲတော့ရှုံးသွားတာပေါ့၂ပွဲရှုံးတော့၂ပွဲရှုံးသွားတယ်ပွဲကတော့ရှုံးတင်ပါတယ်နောက်တစ်ပွဲကျတော့ mouse click error လေးဖြစ်သွားတယ်အဲ့တော့ရှုံးသွားပေါ့ okay ဟုတ်ပြီအဲ့တော့ကျွန်တော်ရဲ့ဒီနေ့ဒီကစားပွဲလေးကိုတော့ဒီနားလေးမှာပဲညှနာထားလိုက်ပါမယ်ဒီဗီဒီယိုလေးကိုတော့6ပွဲလောက်ကစားပြီးမှ plus 4ပဲတက်တယ်ဆိုတော့တန်းတော့မတန်ဘူးပေါ့နော်အဲ့တော့နောက်လေးကြာမှဆက်ပြီးတော့ routine တွေထပ်ပြီးတော့တင်သားပါအောင်မယ်ကျွန်တော်ဒီနေ့ဒီဗီဒီယိုကိုအစားဆုံးကြည့်ရှုပေးတဲ့တယောက်ချင်းတဲ့ကိုကျေးဇူးများတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပဲဆက်ဆုံးမယ်အားလုံးကိုကျေးဇူးပါခင်ဗျာ